ဖယားခင်ကကျမကိုအေလိယရဲ့အသက်တာတွေကနေစကားပြောဖို့ရန်အတွက်နှုတ်ကပတ်တော်ဟောပြောဖို့ရန်အတွက်ဖယားခင်ကျမကိုနှိုးဆော်ခဲ့တယ်။အိမ်မက်အားဖြင့်ဖယားခင်ကစကားပြောတယ်ဒီ series ကိုလေ့လာဖို့ရန်အတွက်ကျမလေ့လာနေရင်လည်းအများကြီးကျမကိုယ်တိုင်ကောင်းကြီးရတယ်။အဲ့တော့ကျမတို့ပြီးခဲ့တဲ့နော် Grace Night ကနေစပြီးတော့ကျမ series အနေနဲ့ဝင်ငှခဲ့တယ် Sunday နေ့ကလည်းဝင်ငှတယ် Tuesday နေ့ service မှာလည်းကျမဝင်ငှခဲ့ဒီနေ့မှာတော့အပိုင်း၄အနေနဲ့ကျမဝင်ငှသွားချင်တာဖြစ်တယ်အဲ့တော့ကျမတို့ဒီနေ့မှာအခန်းကြီး21ကိုကျမတို့ကြည့်ရှုသွားမှာဖြစ်တယ်အခန်းကြီး21ကတော့ဘုရားသခင်လူအေလိယကအာဟက်မင်းနဲ့ယေဇဗေလကိုသူတို့ရဲ့အနာဂတ်မှာဖြစ်လာမယ့်အရာတွေနဲ့ပတ်သက်ပြီးတော့ prophet ပြုတယ်အခန်းကြီး21ရဲ့အစမှာအာဟက်မင်းကနာဘုတ်ရဲ့ညီကိုလိုချင်လို့သူကစိတ်မကောင်းဖြစ်ရနေတယ်ဆိုတာကိုကျွန်တော်မြင်တွေ့ရတယ်။အဲ့လိုဖြစ်တဲ့အရာကိုယေဇဗေလကမြင်တဲ့အခါမှာပြောတယ်သူ့ရဲ့ယေဇဗေလကသူ့ရဲ့မိန်းမကိုနော်အဲ့တော့သူ့ကိုပြောတယ်ဒီတိုင်းစိတ်မကောင်းဖြစ်မနေနဲ့ကျွန်မဒီညီကိုရအောင်ယူပေးမယ်ဆိုပြီးတော့သူစီစဉ်လိုက်တယ်နာဘုတ်ကိုတတ်လိုက်တယ်ပြီးတဲ့အခါမှာအဲ့ဒီညီကိုအာဟက်မင်းကိုပေးခဲ့အဲ့တော့ဒီအဖြစ်ပြဖြစ်တဲ့အရာကဖခင်ရဲ့ရှေ့မှောက်မှာအလွန်မဆိုးရွားတဲ့လုပ်ရဖြစ်တယ်။ဘာလို့လဲဆိုတော့နာဘုတ်ကအပြစ်မဲ့တဲ့လူတယောက်သူ့ကိုဒီလိုမျိုးတတ်လို့မရဘူးဖြစ်တယ်။ဘလောက်ပဲနိုင်ငံရဲ့အစိုးရပဲဖြစ်ဖြစ်နိုင်ငံရဲ့ခေါင်းဆောင်ကြီးပဲဖြစ်ပါစေအပြစ်မဲ့တဲ့ပြည်သူတယောက်ကိုဒီတိုင်းပဲတတ်လို့မရဘူး။အဲ့တော့ဖခင်ကသူ့ရဲ့လူဖြစ်တဲ့အေလိယကိုစေလွတ်ပြီးတော့စကားပြောခိုင်းတယ်။အဲ့တော့ကျမတို့ကြည့်ကြည့်အောင်အားလုံးအတူတူကထိုအခါတိရှိပိမြို့သားအေလိယသို့ရောက်လာသောသာရဖျား၏နှုတ်ကပတ်တော်ကသင်သည်ရှမာရိမြို့၌နေသောဣသရေလရှင်မြင်အာဟတ်ကိုကြိုဆိုအံ့သောငါထသွားလောသူသည်နာဘုတ်၏ဇပြည့်ဥယျာဉ်ကိုသိမ်းယူခြင်းကတွား၍ယခုဥယျာဉ်၌ရှိ၏အဲ့တော့ဘုရားခင်ကအေလိယကိုဓာတ်ရိုက်စကားပြောတယ်တွားပြောပါအာဟတ်ကိုဒီငါပြောခိုင်းတဲ့စကားကိုတွားပြောပါအဲ့လိုမျိုးသူတွားပြောတဲ့စကားဟာနော်ကျမတို့ပြန်ပြီးတော့ကြည့်ကြည့်မယ်ဆိုရင်အငဲ16မှာထာဝရဘုရားမိန်တော်မူသည်ကသင်သည်လူအသက်ကိုတက်၍သူ့ဥစ္စာကိုသိမ်းယူပြီလောတဖန်မိန်တော်မူသည်ကခွေးတို့သည်နာဖို့အသွေးကိုရက်လျက်အရက်၌တင့်ကိုပင်ရက်ကြလိမ့်မည်ဟုမိန်တော်မူကြောင်းကိုစင့်ဆိုလို့ဟုမှားထားတော်မူ၏အဲ့တော့အေလိယဟာအာဟတ်မင်းကိုချိန်ချောက်ပြီးတော့သူ့ကိုဘုရားသခင်ရဲ့စကားတော်ကိုပြောတယ်ဆိုတဲ့အရာကိုကျမတို့မြင်ရဒီစကားကတာမန်စကားပဲမဟုတ်ပါအာဟက်ရဲ့နောက်ဆုံးခရီးစဉ်ပုံစံကိုပြောနေတာဖြစ်တယ်အဲ့ဒီပြင်သူ့ကိုပဲ prophet ပြုတ်ယုံမကဘူး prophet အေလိယကဘသူနဲ့ဆိုင်တဲ့အကြောင်းကို prophet ပြုတ်တယ်လဲဆိုတော့သူ့ရဲ့အာဟက်ရဲ့ဇနီးမယားဖြစ်တဲ့ယေဇဗေလနဲ့ဆိုင်တဲ့ prophet ပြုတ်ချက်ကိုလည်းအဲ့နေရာမှာပြောတယ်တကယ်တော့ယေဇဗေလဆိုတာကအေလိယကြောက်လို့ထွက်ပြေးခဲ့တဲ့လူအဲ့တော့ယေဇဗေလနဲ့ပတ်သက်ပြီးတော့ပြန်ပြီး prophet ပြုတ်ဖို့ဆိုတာကမလွေပါဘူးအေလိယအနေနဲ့ကြောက်ရွံ့စရာအများကြီးရှိတယ်ဒါပေမဲ့အေလိယဟာအဲ့ဒီကြောက်ရွံ့ခြင်းကိုအောင်မြင်ခဲ့ပြီဖြစ်တယ်ပြီးခဲ့တဲ့အင်္ဂါနေ့ကလည်းကျွန်မပြောတယ်အေလိယစိတ်တကျခဲ့တယ်ဒါပေမဲ့ဘုရားသခင်ကသူ့ကိုအဲ့ဒီစိတ်တကျခြင်းတွေကနေလွတ်မြောက်စေတယ်အဲ့တော့အေလိယဟာယေဇဗေလရဲ့ဝိညာဉ်ကိုအနိုင်ရခဲ့ပြီးတော့ယေဇဗေလကိုရဲရင့်စွာနဲ့ယဉ်ဆိုင်နေဆိုတာကိုကျမတို့ဒီကျမ်းစာမှာမြင်တွေ့ရတယ်အဲ့တော့ကျမနဲ့အတူတူကြည့်ရအောင်အငယ်23မှာဘလို့ပြောလဲဆိုရင်ယေဇဗေလအမှုမှာသာရဖျားမိန်တော်မူသည်ကယေဇရေလမြို့နားမှာခွေးတို့သည်ယေဇဗေလကိုစားကြလိမ့်မည်အာဟတ်အမျိုးထဲမှာမြို့ထဲမှာတေလင်းခွေးစားလိမ့်မည်မြို့ပြင်မှာတေလင်းမိုးကောင်းငယ်ငှက်စားလိမ့်မည်ဟုမိန်တော်မူကြောင်းကိုအာဟတ်အားစင့်ဆို၏အဲ့တော့ဒီမှာဗာမြင်ရလဲဆိုတော့အာဟတ်ကိုရောအာဟတ်ရဲ့မိန်းမဖြစ်တဲ့ယေဇဗေလအကြောင်းကိုဒီမှာဖခင်ရဲ့ prophet ပြုချက်ကိုမြင်တွေ့ရတယ်။အဲ့တော့ဒီကျမ်းစာဟာယေဇဗေလနဲ့ပတ်သက်ပြီးတော့ဖခင်ပြောထားတဲ့အရာတွေအများကြီးပါတယ်။ယေဇဗေလဆိုတာကဘာတူလဲ။ယေဇဗေလကဘလိုမျိုးအဲ့ဒီခေတ်ကာလမှာအလုပ်လုပ်ခဲ့တာလဲ။ဘာကြောင့်မို့လို့ယေဇဗေလဝိညာဉ်ကကျွန်တော်တို့သိဖို့လိုတာလဲ။နော်ကျွန်မအနေနဲ့ဒီနေ့မှာပြောပြချင်တယ်ယေဇဗေလဝိညာဉ်ဆိုဘာလဲယေဇဗေလဝိညာဉ်အခုလက်ရှိကျွန်တော်ကျွန်တော်အသက်တာထဲမှာအလွတ်လုံနေသေးလားယေဇဗေလဝိညာဉ်အလွတ်လုံတဲ့အခါဘာတွေဖြစ်လာမလဲယေဇဗေလဝိညာဉ်ကိုတော့ကျွန်တော်ကျွန်တော်ဘလို့အောင်မြင်နိုင်မလဲဒီအကြောင်းအရာတွေကိုဒီနေ့မှာကျွန်မအနေနဲ့ဆွေးနွေးသွားမှာဖြစ်တယ်ကျွန်မယုံကြည်ရဲ့
Niko Monmaru at the Darema. Eliago Payat can lumia chimpe the lube. Itrela Nangango Payat can lumia chimpe the lube. Jamaru Niko Monmati of Chinzi Angle. Payat can lumia chimpe my pide. No go better option lumia chimpe my pide. Amen. That's why. Yezebela winyin sura ba le sura iya ga ni sa pyu a Yezebela sura ga ro lu ta yaw ye name Itrela bayin ma ta yaw tu a phit khe de er tu ye name ga ro Yezebela Yezebela winyin sura ga ro tu ha na so re ko tu ye atatta re ma niya pe pi do ai na so re ga tu ye atatta re ma tu da ba ko pyan le pi a lou lou de poun san phit de Ero Dajamolo Yezebela winyin lo jamarua kora. Ero di Yezebela ga ten tatarema laya pi nea yure lo pyojana mahobu. Lure tatarema ari Yezebela yawlara meo pyojana mahobu. Yezebela ye atatarema nea yuge de nasori ye lo yete nasori go pyojana. Yezebela tatarema alolo nasoria lu achori atatarema alolo nea yure sore yago. ကျမပြောပြချင်တာဖြစ်တယ်အဲ့တော့ယေဇဗေလကဣသရေလနိုင်ငံရဲ့ဘုရင်မတယောက်ဖြစ်ခဲ့တယ်သူကဣသရေလလူမျိုးတော်မဟုတ်ဘူးဇီရုံပြည်ရဲ့ရှင်ဘုရင်ရဲ့သမီးဖြစ်တယ်အဲ့တော့ယေဇဗေလဝိညာဉ်ကြောင့်မပြောခင်ယေဇဗေလအကြောင်းကိုအရင်ဆုံးအနေနဲ့ပြောပြပါရစေသူကဇီရုံပြည်ရဲ့ရှင်ဘုရင်ရဲ့သမီးဖြစ်တယ်သူရဲ့အဖေနာမည်ကဧသဘာလာလို့ခေါ်တယ် အဲ့ဒီကြောင့်ကျွန်တော်တို့ဓမ္မရာဆိုရင်တတိယအကြောင်ခန်းကြီးဆက်ချအငယ်30 32မှာကျွန်တော်တို့မြင်တွေ့ရတယ်အဲ့တော့ဧသဘာလာဆိုတဲ့အဓိပ္ပာယ်ကနာမည်ကဘာလာလို့ပါထားတယ်နော်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုဘာလာနဲ့အတူရှိခြင်းလို့သူကအဓိပ္ပာယ်ရတယ်အဲ့သူ့ရဲ့အဖေရဲ့နာမည်ဖြစ်တယ်သူတို့ယုံကြည်တဲ့ဖရာရဲ့နာမည်ဖြစ်တယ်အဲ့တော့ဧသဘာလာဆိုကလေးကသူကိုယ်တိုင်ကအဲ့
Purohit dia, Purofat dia, pikir. Ero tu ye temi Yezbela ale, tu ye apa lobe, alombe, nasori ye, lomujin, awma, jibin kaya, pide. Tu ye nama wa Yezbela, bela suri nama wa le, bala ye nama go, yudhajin pide. Ero tuwa bala piyada makabu, ashera piyari gule. Kokuere lumiu repete, ero, payana miogo through a kokuere swago, chibar minduyar. Di payariga, tara piane long long masai. Di payariga, paya the kene, masaimu, paya gaya, di payari kokuera, machai pupite. Tabe me yezabela, blue idrela nango yala le, suro. Ahemi a pi, o Maria, tuga, zidombine, idrela, piye. Gianema, ninja into a yachin. Sibai Aumian Po Dwat Economic Adwat Tota Puya Dwat Komtwe Yidima Akong La Puya Dwat Nanga Mepwere Anine Tueta Ahaye Yezabela Yegu Tenyazi Ariane Biro Yezabela Ga Ahashi Itril Nango Yawla Biro Tweshimbeyema Anine O Choked Up Shede Ero Jamaru Dimachiji Mesoye Omeriga Kaune Shimbeyan Dia Mahobu Siboye at what? Mweje at what? Tuga, winny yaw, a late located as well, Jumar, yan. The Pagani Pian Biro Yame Yagar Hobare Nangaye Siboye Lido, Tota Barre. Dabime Piamin Pesa Layare, a yariaro, a yam yalone. Piamin Pesa Layare Yaro, the Nangalon Payab and Malero Bene. Bala Piana would like to are. Jamaru Pam Tadarima, a yank a use I pull at it. Kalima Jamara, Pasan, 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 load it a kama. Jenny a ya alongo, a later low light. Saranele made the higher poil like dabe. Pasan Yabu sobu, a yes the qualibe, moya sole, more like dabe. A Pasan Yabu soile, Matiare made honey low like dabe. D. Yaria papito, now so much yam pace a yari yariga. A yame a poor cup, mia luna, chitty. Oh, he's a villaga, I kneel on it. Idrila nango yawla re swago, jumaru mnyea. Er tu ka, bala ye, ne sori ya, tu ye athere ma nea yune re, lute yao pite atwa cha. Tu a tamen du diya moho. Tu a idrila nango yaw kare ka ne piro, tu ye lo sa muri u jumaru bian chi chi me so ye. Yezabela winye ha, bolomyo winye le swa,
Jemaru nyindu ya naik nama sini. Lalu jemaru cici ya kak. Kani secau mac. Jemaru pianji bulu ada. Lalu jemaru yang sebut dia zau. Kani secau. Anje tungsa tekan ibiro. Tungsa tau mac. Jemaru cime soi. Nibai ita. Yeo bampiu do duzi apje lando da lightly. Tamanya apje yau mihu temmelia. Zero minji. Ita bala temi. Yeza bela ni sumpai bala piago wipiu gogui. Shemari mering bala piya I bingman naik. Bala paya apu yipalingo dii. Asharap bingo le piyuzuye. Mimi shima piya pudo idri la shimye apawno da idri la amyoi piyadkin. Tara paya I amyato gu nozo jengha. Ta yue piyu ii. Erdima bha mnya le so. Yezabela idri na ngon xiao la ra ne. Tu ye. Paya riya tu ne atudu pa la ra pshete. Ahaka le tu ye. Zanidwa. Tu ye, mema atas sasal li itu tuah balu pilih suruh tu ye nanya ma, bala payah ye, paymanori lupi de, yipleni tisau pilih, ashara payah ye, apa ni gule tisau pilih suah, niar, itu, Yezabela wenyang apa lo wenyam nyole suye, tuah, jangan pung tapi, yau lari wenyam yupi de, yau la kaza garo. Sibuai kau mubo, tapi me, pihon biru pihsi raga ro, wenyang iya upsete. Er tu ye payari palari kama, eri, paymane ne, eri, youtube ha, bahpi poyan ro upsilale. Itri la lumiore, payana ku malai payne, acado payana ku lai poyan ro upsilale. Yezabela wenyang iya lari akama, amiran tengchot. Nampaknya Yezabela wenyanga, amiran. Handsome je naya ulare, kau malu lolo naya, nasom apa yang pesa, nampak ni ni nero, tu ya ulare, akama, tingchok le, tanai ngan longu, tingchok blight, tanai ngan long ye, wenye ye ya gu, tingchok blight. Eru cuma ro, Yezabela wenye ha, lute ya ye atta gu, tak kai labi, soye, eri luha, yong tualu maya dulu mew, kanzaya rapsede, eru. Tiada pelu, tengok tengchong ni le lurai ngah Yezabela wenyen lo cuma pelu jenam mah. Cuma rogo tengchong le lurai si le, cuma rogo macam ada mibari, seadamari, wenyen gangzau ni si le. Tapi Yezabela wenyen tengchong mu ne, di tengok cete durai tengchong mu matu bu cete. Bahagia le suro, di tengok wenyen gangzau ni payah petar mibari ha, tengok tengchong le tengok acu adua, tota poyan adua. Kau zahbu ya, aduh, teruk at hinchok bi ya. Kau ni lah, life pu ya, aduh, pure. Makau ni yari malop pu ya, aduh, hinchok. Tapi me, Yezabela wenyang at hinchok dah. Alam yo ni lah ni hinchok dah, mahu. Tuga tu ye, aju ya pu ya, aduh, atom cha biro, hinchok tharap sete. Ero, jangan sahaja bayi mara dulu mew tu sura, piuzare lo tom nong ne. Ero, witchcraft sete, piuzare biro, luha. Yang tua lama ya lah, pelar. Itu dia lumiu dia lupa tuar. Tapi wujudnya apa? Yang tua lama ya robu. Yezabela jauh lari akama. Nengen tak kulonga. Piala tu sembilo. Piala tu kini bimana gua melaroh bini. Bala piala bimana gua betuah jaror. Wanita yang kau ni. Piala tu kini jipelin ni gak piopia biro. Bala piala jipelin ni mah tuah biro. Jipu zojar. Balu lagi. Yezabela kata nainggal lo uthin cholai dah sih. Mima dia way yau lara nainggal. Sita ji yau lara mahu buno. Tapi eri mima ni adu winye ni balare. Cau siapa yang kau ni no? Eri winye lutiya bah winye ngu tesaun piro alolol leswa. Cuma lo teri tabu lure. Tuma sita ma balare me tuma balare winye ni ka. Cuma lo ipa winchen cuma lo mita azu cuma lo atat tarigu lanlue tuhasi nainleswa. Tiri tabah ni ku mau maru. Eri Tuga Yezabela wenyu cuma ru cici ekama tuga tengchok biro tu lojene ayam ya ya ang yuta deswa mientu ya di amyo demi ga tama amyo demi mahobu nasoye laokan lupa de nasoye jumpa de tuga. Eri tu cang tu ye atere masih de di wenyu ga alon kau ma biro tu lojene ayaku maya ya ang yuta deswa cuma ru tu mian. Eh, ini wenyang ga, cuma ro no, ku nabo ye, apa-apa mabe, cici ba.
Tayama, Ahaka, Naboye, Yego, Lojane. Tabime, Mayare, a kama, Yezabe laga, Maya ya au, Yure. Mateare, Nilangule, a thong cubido, Yure. Nabo, tap light. Ero, di a pipia ma chichime, so ye, to di, yes a piro, chancho de so, chamaru, nyare. Eri a pin, to di. Mateare, tayare, so re, lost di. Ne, alone, low pupil, and Jezebela winning ah. Lure crean you, tie kite a kama. Tain chopiro tie kite the low. Tuga, tayas wale, pedoma, matai kaifu. Tuga, tie kite a kama le. Lugo. Machan habu pide. Naboga de doare. Machan habu. Ero, Jezebela winning a lure, tie kite a kama. Luha. Yazia Michian Bois, Pietoires, and Yindria. Regisabella Siamma, Lunger and Nippon Townichia, the Duabibe, a cugo, she de Lula, Pajamulu Piona, Pajamuljama Pioles, or Yisabella ha. Luaro de Duabi, any winning arrow, ye diboma, she needs a pit. Do ye a terema, any donga, a little located winning ya, a cuca la tea dion, Luria Boma, a little she is, or Jamaru Mia. Pay out only, my billy. A cool tomorrow, me, the gents are in my mere Yezebela, a chania maluram, hobuno. Paya, oh, sorry, paya nanga malupure, idrila nanga malabi loda. Yezebela, when yell, a diga dikaida, chalurium, hobu. Crean ego dikaida. Paya lurio diga dikaida. To dikaide come a handsome moon at Walare. Dametu lare a kama, tu ye bargains caro, a young gown, a pay as you are, a young lad aluve. Dabbe me. Then. Then what do you want? Why you light up here? Ten show light. Jamam Yimbure, Chodo Crean. Yezebela Winnie, Taikai Mood, Rukayare a kama. Through a boaga Chom Nam Jin can hire. Through a boa, Malumia Pupiene. Any Winnie, Chele Yama Tuania. Any Winnie at the Zondiago, a thumb pubido. Lu the Zondiago, a thumb pubido, Chele. But please, or Yezebela, a little bit come a day out him low. Through a mere. Lure a tere mania, you be my load. Ero, tomorrow, a cholo, luriga, crean ego labiro, chelere. Edi luco and a crean pick on pianine, at the norega ludia yawle pick on pianine. Dabby me eri luga palole. Chelere. Aha go. Yezebela chele the loe. Control out hare. Joe kind hare. Yezebela winninga. Luria would die kite a kama. ชาเตียวกันนี่ปิรตู้เฉเลรอดาผิดเอริเฉเลมุอ่อมมาตู้โลจินเนี่ยอย่ากูไม่ยะยะอ๋อยูเลยอันนี้ตะเนี่ยตะตาเดิมมาตะซงเดียวก็เต็งเฉเลนี่ดล่ะตะซงเดียวก็เต็งโทเท็งชုံนี่ดล่ะก้าวเนี่ยเท็งชုံเฉมะหุบตู้เยอโลตั่วเต็งโทเท็งชုံนี่ดล่ะซันซะพูยันตั่วโลอะเดพยากินอ่ะจมารูโกเท็งชုံไปเมพยากะจมารูอโจอั่วผิด ကျမတို့စိုးဖို့ရန်အတွက်ဖျားထင်းချိုတာမို့ရေစပေလာရဲ့ထင်းချိုမှုမှာအဆုံးသက်ဘယ်တော့မှမကောင်းဘူးဖြစ်တယ်အဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုရင် ခင်ဗျယေဇဗေလာကကိုရိုဒီဣသရီလနိုင်ငံကိုအစိုးရတော်မူသည်မဟုတ်လို့ထားရွေရှင်လန်းစာစိတ်တော်စိတ်နဲ့စားတော်ခေါ်ပါကျမသည်ယေဇရီလမြို့သားနာဘုတ်ဣစပြည့်ဥယျာဉ်ကိုစပ်ပါညီဟုဆိုသည်အတိုင်းအဲ့တော့အဲ့ဒီအချိန်မှာအာဟကစိတ်တကြနာဘုတ်ရဲ့ဥယျာဉ်ကိုသူကလိုချင်တယ်ဒါပေမဲ့နာဘုတ်ကသူ့ကိုပြန်မယောင်းဘူးမပေးနိုင်ဘူးလို့ပြောတဲ့အတွက်အာဟက ဒါပေမဲ့ရေစပေလာအဲ့ဒါကိုမြင်တဲ့အခါမှာရှင်ဘယင်ဖြစ်ပြီးဒီတိုင်းမနေပါနဲ့ကျမလုတ်ပေးမယ်ဟုတ်ကြည့်အတိတ်ပဲကဘာလဲရှင်ဘယင်ထက်သူကပိုလုံနိုင်တယ်လို့သူကပြသချင်တာဖြစ်တယ်ကျမလုတ်ပေးမယ်ဒါပေမဲ့သူလုတ်တဲ့အလုတ်ပုံကိုလည်းကြည့်ပါအငယ်ရှင်းမှာအာဟမီအခွင့်နဲ့စာရွေးရွေးဇေဒိုနဲ့ခတ်ပြီးမှ နာဘုတ်နေရမြို့၌သူနဲ့အတူနေတော့အသက်ကြီးသူနဲ့မူးမညာထံတို့ပေးလိုက်၏အဲ့တော့ရှင်ဘယင်ရဲ့
လက်မှတ်ရှင်ဘုရင်ရဲ့စာကိုအလွဲသုံးစားလုပ်တယ်ဆိုတော့ကျွန်မမြင်တွေ့ရတယ်။ယေဇဗေလဝိညာဉ်သည်တိုက်ခိုက်တဲ့အခါမှာဘယ်တော့မှတရားမျှတာဆိုတော့မတိုက်ခိုက်ဘူး။အဲ့ဒီအပြင်သူတိုက်ခိုက်တဲ့အခါမှာ authority ဆိုတဲ့အခွင့်အာဏာကိုအလွဲသုံးစားလုပ်ပြီးတော့တိုက်ခိုက်တယ်။သူ့ရဲ့အခွင့်အာဏာမဟုတ်တဲ့အရာကိုသူ့အခွင့်အာဏာရှိတယ်လို့လို့နဲ့တိုက်ခိုက်တယ်။ကျွန်မမြင်ပွဲအချို့သောသူတွေကယေဇဗေလဝိညာဉ်နဲ့အလုပ်လုပ်တဲ့အခါမှာလေသူကတော့သင်းအောင်ဆရာမဟုတ်ဘူး။ဒါပေမဲ့သင်းအောင်ဆရာလို့လို့ဘာလို့လို့ပဲသူကမင်းအသိဉာဏ်မချေလဲနေရ။သင်းအောင်ဆရာချမယ်ဆုံးဖြတ်ချက်တွေကို तू ကချပေးနေရ။ तू အသိဉာဏ်မသိအောင်ဆရာလည်းမဟုတ်ဘူး။အသိဉာဏ်ခေါင်းဆောင်လည်းမဟုတ်ဘူး။ဘာမှတော့မဟုတ်။အဲ့ဒါဘာလဲသိလား။အခွင့်အာဏာကိုအလွေသုံးစားလို့လား။ဒီနေ့ကျွန်မပြောပြပြစီကို့မှာမရှိတဲ့အခွင့်အာဏာကိုမသုံးနဲ့။ကို့မှာဖျားမပေးထားသေးတဲ့အခွင့်အာဏာကိုသုံးရင်သင်ဟာယေဇဗေလဝိညာဉ်လိုမျိုးဖြစ်သွားလိမ့်မယ်ယေဇဗေလဝိညာဉ်ရဲ့အတုံးချခြင်းခံရလိမ့်မယ်ယေဇဗေလဝိညာဉ်ဆိုတာသူ့မှာမရှိတဲ့အခွင့်အာဏာကိုသူ့မှာရှိတယ်လို့လို့ ਨੇ လုံဆောင်ခြင်းဖြစ်တယ်အဲ့တော့ဒီမှာ तू အဲ့လိုမျိုးစာရေးပြီးတော့ဘာရေးလိုက်လဲအငယ်ကိုမှာစာချက်ဟူမူကအစာရှောင်ရအချိန်ကိုကြွေးကြော်၍နာဘုတ်ကိုလူများရှေ့မှာမြောက်ထားကြလော့သူရှေ့မှာအဓမ္မလူနှစ်ယောက်ကိုထား၍သင်သည်ဖျားသခင်နှင့်ရှင်ပြန်စွန့်ပယ်ပြီဟူသက်သေခံပါလေစေတို့ပြီးမှသူ့ကိုထုတ်၍သေစေခြင်းကကြောက်ခင်းနှင့်ပြစ်ကြလော့ဟုပါတည်းအဲ့တော့အတိတ်ဘယ်ကပါလဲဆိုလို့ရှင်လူနှစ်ယောက်တဲ့မတရားဆွဆွဲခိုင်းနဲ့နာဘုတ်ရဲ့ရှေ့မှောက်မှာလူနှစ်ယောက်ကိုထားပြီးတော့မတရားဆွဆွဲခိုင်းဘလို့ဆွဆွဲရမလဲဆိုသင်ဒီဖျားသခင်နဲ့ရှင်ဘရင်ကိုစွန့်ပယ်ပါပြီဆိုပြီးတော့ဆွဆွဲခိုင်းဟောတနည်းအားဖြင့်ပြောရမယ်ဆိုရင်သူ့ရဲ့အကြံစီရတရားလားမတရားဘူးမတရားတဲ့အလုပ်ကိုလုပ်တာကိုတိတိကြီးနဲ့လုပ်တာသဘောပေါက်လားညီကောင်မတို့အာရမလူနှစ်ယောက်ကိုထား၍သူဟာဘယ်တော့မှ fairly play မလုပ်ဘူးရတာစွာနဲ့တင့်ကိုဆက်ဆံမှာမဟုတ်ရေစပေလဝိညာဉ်တိုက်ခိုက်တဲ့လူအချို့တွေခံရတာဟာကျွန်တော်မတရားတာတွေခံရတယ်ကျွန်တော်ကိုဖိအားတွေပေးတယ်ကျွန်တော်နေရာမှာလာပြီးတော့အလွဲသုံးစားလုပ်သွားတယ်ကျွန်တော်ရဲ့အခွင့်အာဏာတွေကိုလာပြီးသူကဆုံးဖြတ်ချက်တွေချသွားတယ်အဲ့ဘာလဲရေစပေလဝိညာဉ်ဖြစ်တယ်အဲ့တော့သူကဒီလိုလုပ်ပြီးတော့ပြောခိုင်းတဲ့အရာကလည်းဘာလဲဆိုတော့ဖျားသခင်နဲ့ရှင်ဘရင်ကိုတင်ဟာစွန့်ပယ်ပြီတဲ့တင်အပြစ်ကဖျားသခင်ရောရှင်ဘရင်စွန့်ပယ်တဲ့အပြစ်ဖြစ်တယ်တဲ့နာဘုတ်ကိုအဲ့လိုဆွဆွဲခိုင်းယေဇဗေလလေးအမြဲတမ်းပါဇက်ကဖျားဆိုတာမချောက်ဖျားသခင်နဲ့ရှင်ဘရင်ကိုစွန့်ပယ်ပြီတကယ်လို့နာဘုတ်ကစွန့်ပယ်လားဗျာမဟုတ်ပါဘူးရှင်ဘရင်ပုန်ကန်လားမဟုတ်ဘူးဒါပေမဲ့သူ့ရဲ့မတရားဆိုတာလုပ်တဲ့အလုပ်ကိုအမြဲတမ်းပြန်ပြန်ပြီးတော့ကာဗာလုပ်တာကဖျားနာမဖျားရဲ့ခေါင်းဆောင်တွေရဲ့နာမအဲ့ဒါတွေကိုတုံးပြီးတော့သူ့ရဲ့အပြစ်ကိုပြန်ပြီးတော့ဖုံးတာဖြစ်တယ်အဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုရင်ယေဇဗေလဟာဖျားသခင်နာမကိုအလွဲသုံးစားလုပ်တော်သူဖြစ်တဲ့အတွက်ကျမတို့သူ့ကိုဘယ်မှာမြင်ရတယ်လဲဆိုရင်တော်တော်များများသောဘာသာရေးပတ်ဝန်းကျင်မှာသူကကျင့်လေတယ်ဆိုတော့ကျမတို့မြင်ရတယ်ဖျားရဲ့နာမနဲ့သူကအလွဲသုံးစားလုပ်ပြီးတော့ရှုံချစရာဖြစ်တဲ့အလုပ်တွေကိုလုပ်တယ်ဆိုတာမြင်တွေ့ရတယ်။အဲ့တော့သူဟာဒီမှာထပ်ပြီးတော့ကျမတို့ဘာမြင်ရသေးလဲဆိုရင်နာဘုတ်ကိုသူကအဲ့လိုတက်ဖို့ရန်အတွက်သူကိုယ်တိုင်လုပ်တာမဟုတ်ဘူး။မူးမတ်တွေအဲ့ဒီမြို့ရဲ့မြို့ဝန်တွေသူတို့ကိုအသုံးချပြီးတော့လုပ်တယ်ဆိုတာတွေ့ရတယ်။အဲ့ယေဇဗေလဝိညာဉ်ကဘယ်တော့မှသူကိုယ်တိုင်အဲ့ဒီယေဇဗေလဝိညာဉ်ရှိတဲ့လူကသူကိုယ်တိုင်အပြစ်ကိုမလုပ်ဘူး။သူများကိုပဲလုတ်အောင် तू อ่ะဖိအားပေးတယ်လှဲ့စားတယ်လုတ်ဖို့ရန်အတွက်ကြံညံပေးတာဖြစ်တယ်အဲ့တော့ယေဇဗေလဝိညာဉ်ရှိတဲ့လူကလူတွေကိုအမြဲတမ်းအသုံးချတယ် तू อ่ะအဲ့ကျွန်တော်တို့သက်တာတွေမှာအဲ့ယေဇဗေလဝိညာဉ်ရှိတဲ့လူတွေရဲ့အသုံးချခြင်းကိုမခံရဖို့ရန်အတွက်လိုအပ်တယ်အဲ့တော့ယေဇဗေလဝိညာဉ် ਨੇ လှုပ်ရှားနေတဲ့အရာတွေကိုသင်ဟာ discernment ဆိုတဲ့ဝိညာဉ်ထဲမှာပိုင်းခြားပြီးသိပြီးတော့ဘေးအရာကတော့ဖះစီရလာတဲ့ဝိညာဉ်ဖြစ်တယ်။ဘေးအရာကတော့ယေဇဗေလဝိညာဉ်ဖြစ်တယ်ဆိုတော့သိပြီးတော့ဖះသခင်ပေးရဲ့ဉာဏ်ပညာနဲ့လှုပ်ဆောင်မှုရန်အတွက်ဖြစ်တယ်။ဒီမှာပါတဲ့မြို့ဝင်တွေလိုမူးမတ်တွေလိုမျိုးမဖြစ်စေနဲ့။ဖះခင်ကကျမတို့ကိုပညာမဲ့တယ်သူ
မဖြစ်စေချင်အာမင်အဲ့တော့ယေဇဗေလပေးလိုက်သည့်စာ၌ပါသည့်အတိုင်းနာဘုတ်နေသောမြို့သားအသက်ကြီးသူနှင့်မူးမတ်တို့သည်ပြူကြ၏အစာရှောင်ရအချိန်ကိုကြွေးကြော်၍နာဘုတ်ကိုလူရှိမှမြောက်ထားကြ၏ကြည်အစာရှောင်ရအချိန်တောင်မှသူတို့ကကြွေးကြော်လိုက်သေးတယ်ဘာသာရေးတော့အရင်ဆန်တယ်လို့ပဲယေဇဗေလဝိညာဉ်နဲ့အလုံးစုံတဲ့အခါမှာလူတွေကဘာသာရေးဆန်လာကြတယ်ဘာသာရေးဆန်လဲအစာတော်သူတို့ကရှောင်လိုက်သေးတယ်ဖခင်ရဲ့နာမကိုဒီလူကပုံကန်တာပါဆိုပြီးတော့အဲ့ဒီနာဘုတ်ကိုလူတွေကကြောက်ခင်းနဲ့ပြစ်ပြီးတော့တတ်ကြတယ်အဲ့တော့ကျမတို့ဒီမှာဘာမြင်ရလဲဆိုလို့ရှိရင်ယေဇဗေလဟာ illegal authority သူဟာအခွင့်အာဏာမရှိဘဲနဲ့တရားမဝင်တဲ့အခွင့်အာဏာကနေအလုပ်လုပ်တယ်။သူဟာလှည့်စားတယ်လူတွေကိုလှည့်စားပြီးတော့အလုပ်လုပ်တယ်။သူဟာဖျားသခင်ရဲ့နာမကိုအလွဲသုံးစားလုပ်တယ်။ဖျားလူဖျားသခင်ထားထားတဲ့ခေါင်းဆောင်တွေရဲ့နာမကိုအလွဲသုံးစားလုပ်တယ်ဆိုတော့ကျမတို့မြင်ရတယ်။အဲ့လိုမျိုးလူတွေခရစ်ယာန်လောကထဲမှာရှိပါတယ်။သူတို့ကိုရင်ခရစ်ယာန်ဖြစ်ဖြစ်လိမ့်မယ်ဒါပေမဲ့ခရစ်ယာန်မဟုတ်ရင်တောင်မှသူတို့ကဘာသာရေးအလွန်ဆန်သောသူတွေဖြစ်တယ်ပြီးတော့သူတို့ဟာခေါင်းဆောင်မှုနေရာမှာခြေလှယ်လူတွေသူတွေဖြစ်တယ်အဲ့တော့ကျမတို့ဒီຢာကိုကြည့်ပြီးတော့ယေဇဗေလဝိညာဉ်ဘယ်လိုပုံစံနဲ့လှုပ်ရှားလေးဆိုတာသိလာဖို့လိုအပ်တယ်အဲ့ဒီပြင်ကျမတို့ဆက်ပြီးတော့ကြည့်ရဲ့အခါမှာဒီယေဇဗေလဝိညာဉ်ကဘယ်ကနေစတာလေးဆိုတော့ယေဇဗေလခင်မှာပဲမဟုတ်ပါဘူးယေဇဗေလမတိုင်ခင်ခင်မှာကလေးอ่ะအဲ့ဒီဝိညာဉ်ကအလုလုံနေပြီးသားဖြစ်တယ် control လုပ်တဲ့အရာတရားမျှတစွာနဲ့လူတွေကိုမလုပ်ဘူးလှည့်စားတယ်ကိုယ့်ရဲ့အခွင့်အာဏာမဟုတ်တဲ့အရာကိုလှုပ်ဆောင်နေသူတွေစံစာရင်းမှာရှိပါတယ်ပထမဦးဆုံးကျမမိုးရှိခက်ကတိုးလျာကျန်ခန်းကြီး16အငယ်1ကနေ3မှာဘသူတွေအကြောင်းကိုမြင်ရလဲဆိုတော့ကိုဟတ်အနွေတွေကိုဟတ်အနွေတွေကတရက်မှာ complain တက်တယ်ဖျားသခင်ကို complain တက်တယ်မောရှိကို complain တက်တယ်အာယုံကိုပဲဖျားသခင်ကတုံးတာလားငါတို့ကိုရောဖျားသခင်မတုံးဘူးလားတဲ့သူကဖျားသခင်ကသူတို့ကိုလေတုံးနိုင်တယ်ဆိုပြီးသူတို့က complain တက်တယ်ခုနကကျွန်မပြောတယ်ယေဇဗေလဝိညာဉ်ကဘာလဲသူ့ရဲ့အခွင့်အာဏာမဟုတ်တဲ့အရာကိုသူ့ရဲ့အခွင့်အာဏာလိုမျိုးခံယူခြင်းတာသူက power လိုချင်တာဖြစ်တယ် power seeker ဖြစ်တယ်အဲ့တော့သူတို့ကအဲ့လိုမျိုး complain တက်ပြီးတော့ဖျားသခင်လူဖြစ်တဲ့အာယုံဖျားသခင်ကအာယုံကိုအဲ့ဒီခေတ်မှာယေဘရဟိမင်းအနေနဲ့ရွေးကောက်ထားတယ်။သူတို့ကတော့မရွေးကောက်သူတို့လေဝိအနွယ်တွေဖြစ်တယ်။ဖျားရဲ့တဲတော်ကိုသူတို့ဆောင်းရှောက်ရတယ်။ဒါပေမဲ့သူတို့ကယေဘရဟိမင်းလိုမျိုးအသက်ရှင်ဆုံးဌာနတော်တွေကိုသူတို့ဝင်းကျင်တာ။ဖျားသခင် prophet ညံတွေကိုမောရှေကိုပေးတယ်။ဒါပေမဲ့ပြန်ပြောတဲ့သူကအာယုံဖြစ်တယ်။အဲ့တော့အာယုံစီကနေပဲသူတို့ကမကြားချင်ဘူး။ဖျားသခင်ငါတို့နဲ့လည်းအလုပ်လုပ်တယ်။ကြည့်ဖယားခင်ငါတို့နဲ့လည်းအလုပ်လုပ်တယ်ဆိုတော့ဘာလဲသူတို့ဖယားရဲ့နာမကိုလည်းအသုံးချတာကဘာပေါ်မှာဖယားရဲ့နာမကိုအသုံးချတဲ့လူတွေအများကြီးပဲအဲ့ဒီထဲမှာအစိုးဆုံးကခရစ်ယာန်တွေပဲအဲ့တော့ခရစ်ယာန်ဆိုပေမဲ့တကယ် born again ခရစ်ယာန်တော့မဟုတ်ဘူးပေါ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့ခရစ်ယာန်တွေတော့မဟုတ်ဘူးပေါ့ဘာသာရေးခရစ်ယာန်တွေဖြစ်တယ်အဲ့တော့သူတို့ကဖယားရဲ့နာမကိုအသုံးချတယ်ငါတို့လည်းဖယားသုံးနိုင်တယ်အဲ့လိုမျိုးလုပ်တဲ့အခါမှာဖယားခင်ကအဲ့ဒီကမနစ်သက်ဘူးအဲ့ဒီသူတွေဆုံးမတယ်နောက်ဆုံးမှသူတို့ဟာမြေမြိုခြင်းခံရတယ်ဒီအကြောင်းကိုကျွန်တော်တော်လေးအကြံခန်းကြီး16မှာတွေ့ရတယ်နောက်တစ်ယောက်သူ့အကြောင်းကတော့အာလုံးသိပြီးသားဖြစ်တယ်ဓမ္မရဆိုပထမဆုံးမှာဘာတူလဲရှိုးလို့ကလည်းဒီလိုပဲသူဟာလည်း power seeker ဖြစ်တယ်လူတွေစီကနေသူ့ကိုချီးမြှောက်တဲ့အရာလူတွေကသူ့ကိုလက်ခုပ်တီးပေးတဲ့အရာအရင်လိုချင်တယ်အဲ့တော့တည့်ရမှာဖျားခံသူ့ပြောရှမွေလာလာပြီးတော့ရစ်ပူစိုးရဲရအောင်စောင့်လို့ပြောရဲရမစောင့်ရှမွေလာနောက်ကျတဲ့အခါမှာသူကိုယ်တိုင်သူမလုပ်ရမယ့်အလုပ်ဖြစ်တဲ့ရစ်ပူစိုးခြင်းအလုပ်ရစ်ပရောဟိတ်ပဲလုပ်ရမယ့်အလုပ်ကိုသွားပြီးတော့လုပ်တယ်ဒီမှာပါလဲအခွင့်အာဏာအလွဲသုံးစားလုပ်တာ illegal authority ဖြစ်တယ်အဲ့ဒီအရာကိုသူလုပ်တယ်အဲ့ဒီအခါမှာဘာဖြစ်လာလဲသူ့ရဲ့ထဲမှာနှစ်ဆိုးဝင်လာတယ်ယေဇဗေလဝိညာဉ်တွေဝင်လာတယ်ယေဇဗေလဝိညာဉ်ဘာလုပ်တော့လဲသိလားဖယားသခင်ကရှိုးလို့ဖယ်ပြီးတော့ဒါဝိတ်ကိုသုံးမယ်လို့ဆိုတဲ့အခါမှာရှိုးလို့ကဒါဝိတ်ကိုလိုက်တတ်တော်တာဖြစ်တယ်။တရားမျှတစွာလှုပ်လားမလှုပ်ဘူးဒါဝိတ်ကသူ့ကိုတတ်လည်းမတတ်ဘူးသူ့ကိုထိလည်းမထိကိုက်သူ့ကသူအေးအေးဆေးဆေးနေတာဂေါလိယကိုတတ်ပြီးလို့အောင်ဝဲခံနေတော့မှရှိသေးတယ်။သ
wole bama mati kai bu, nanle lam lu, tamme tua, machai do. Da we go, tapo yandra be jan siro apere. A we go lane juere, tore ma da we pide chimale, sit and a light be rot tate. Lute yako, sit a jit a cool on it, light a suraga, damia tala, mamia tabu, tabi mele chima pio de lobe, yezabela winya, peroma mamia tabu, shit. Ero tua, light be rot tate. Tomorrow, Dima Bamiales or D. Yezabela winning a Yezabela Kemama Pola Ramahope, eh? A yin grega billion. Lure at Hedema, a low lowly she is on ya. At a po sorry ya, yota ye a cori, yota ye a cori le diloe. Yota go moan, eh? Yota go moan biro, Turoha, the puyan twenty chancy. Tata yala, three nile. A pity out again in Muidhara. ไอ้นี่ตะตะลงตุตุนีลาเกยล่ะだเมดีญีเลโกตะพ่อยันตรลุเตยาล่ะมันเตยาเนาซงบาลุไล่เลยมะตะเพเนจွန်อภิอฉานายงงโหยาวซ้าไล่เตจมารุตามันลูเตี่ยวนี่เนดิโลลุเย่မျိုးမလုတ်ရက်ဒါပေမဲ့လေအဲ့ဒီနတ်ဆိုးရောက်လာပြီဆိုရင်လုတ်ရက်အေးဆေးပဲဒီလိုမတရားတဲ့အရာတွေလုတ်ဖို့ရန်အတွက်သူကကိစ္စမရှိတော့ အဲ့တော့ယောသက်ရဲ့အကိုရဲ့အတ္တတာမှာလေဒီအရာကိုလုတ်ခဲ့ဆိုတော့ကျမတို့မြင်တွေ့ရတယ်အဲ့တော့ရေစပေလာဝိညာဉ်ဆိုတာကရေစပေလာရဲ့နာမည်နဲ့ပါလာတာမဟုတ်ပါဘူးရေစပေလာရဲ့အတ္တတာထဲမှာအလုတ်လုတ်ခဲ့တဲ့နတ်ဆိုးတွေရဲ့ပုံစံကိုပြောပြချင်တာအဲ့တော့အားလုံးအခုဆိုသဘောပေါက်မယ်လို့ထင်တယ်ရေစပေလာဝိညာဉ်နေရာယူတဲ့အခါမှာလူကဘာကြောင့်မလို့အဲ့ဒီရေစပေလာဝိညာဉ်ကသူ့ရဲ့အ
Yotaye akuri bajangsa. Jealousy. Manalo lo. Eri bien. Jamaru. Sholu. Tawe go manalo lo. Go ahead and ready. Ayongo. Manalo lo. Ero manalo jin so re. Jealousy ha. Ayang go bien tane na soap shite. Then the Tarima Lurigum Manalu Pete, any Lugo, Shon Chachene, a Pochachene, sorry, say de ha. Isabella Winnie, Losham Rip Pete. Then be Miss Emma. General Jama Creanly, Piajan Danny, ha. Isabella Winnie, and near you, Nila. Nico Monmaru Sholu, ha. Piaco and Bate had a shimmy in Pete. Go ahead and ready up. Paya, she mama, amu, someone, lay with Dari Pite. Yota, ye a Korea, Paya, Lupite, Yako, Gani, wait at Dari Pite. Dabby me palo through a tema, DJs, Bela, when yellow, Lulu Yale, through current, the gap, Pimbe, like her jealousy, the gama, Pimbe, Bane. Manalo jingle, Poarema, the gum, Pimbe, ne. Isabella Winya, now the cook, Panele chase sunny lazo to a Matiado may tone lay to a chase sunny. Dear John Yaujmaru, Pamam Yendria the lace rope, Jarry Kenji nip, and it's a guan in Nasema. Thee a ginginjin, chichin, a moosamjin, young jijin, thee can jingle lagong, now chin though a chin, a yin chin though a chin tat thy mia jangulagong, nga ti e, do dole, nga e, a se can chono di, matiado made on go puse jingalagong, yoru shema, puzo do yikangu sazi jingalagong, profan ma hu ye go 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 do te kimu yez beladi, don't think we ma yuin ziado a quingo, then the pedo jump, then night, a bit denzia she, that tortilla at the nogu, payad can yeet it. Sapsi de. Eve, ma'am, tomorrow, niare yagabali. Na e se can chono di, matiano made on go puse jingalaga. Ero, Isabella winning a pago tailalis of matiato made home, sore. No, sexual sins gole, tailar upset. Matiato made home. Ero, pala piaga tuga. Luria patro to coquelisi, la la bari campo, no, through a mori, nangama joa, people, di yarito through a coquetja. Tame bala payago, coquere kama, yipuzore kama, tusane, a pure regule, puzoare. Any bala pe profetia, any a pure in a jar. Da pale solution, yin nure coque mu pomz and yopchit. Ero. Isabella, the bala pia, prophet map, shede, tua dajamulu, tu yellow shamuri male, matiado meat honga,
အဓိကပါဝင်နေရဆိုတာမြင်ရတယ်။ရေစပေးလာဝိညာဉ်တိုက်ခိုက်တဲ့အခါမှာလူတွေကမတရားသောမိထုံထဲမှာကြဆင်းကြတယ်။မတရားသောမိထုံကိုဘာကြောင့်မလို့လိုက်ပါသွားကြရလဲ။အမှုတော်ဆောင်နေပင်လေ။ဘုရားရဲ့အမှုတော်ထဲမှာပါနေလို့ဆိုပြီးတော့ရေစပေးလာတဲ့မတိုက်ခိုက်တော့ဘူးလို့မထင်နဲ့။ပွေးဆောင်တဲ့နေရာတိုင်းမှာရှိတယ်။ကျမတို့ကတမာသတိရှိပြီးတော့မာနကိုစီးတားဖို့လိုတယ်။ရည်စပေးလာဝိညာဉ်တိုက်ခိုက်တဲ့အခါမှာအတင်းတော်အတင်းအောင်ဆရာတွေတော့အမှုတော်ဆောင်နေပြီလေဂျွန်းပြစ်ကြတာညမချိုးကပြောရယ်ဆာရန်လာတဲ့အခါမှာတဲ့ရုပ်ဆိုးဆိုးနဲ့လာမှာမဟုတ်ဘူးတဲ့ရန်ချိုးတဲ့ကောင်မလေးရန်ချိုးတဲ့ကောင်လေးအနေနဲ့လာတတ်တယ်တဲ့သတိထားပါအဲ့တော့အဲ့တော့ဗာမြင်ရလေဆိုရင်မတရားသောမိတော်မတရားသောမိထုံနဲ့ပတ်သက်ပြီးအတင်းတော်တွေမှာလူတွေကမပြောကြเนาะပြောဖို့ရန်တော့ဒါရှက်စရာကောင်းတဲ့အရာတစ်ခုလိုမျိုးသတ်မှတ်တယ်ဒါပေမဲ့လုတ်ကြတာတော့ရှက်စရာမကောင်းသလိုပဲเนาะလုတ်ကြတာပဲအဲ့တော့မပြောတဲ့အတွက်ကြောင့်မလို့လုံးကြရလို့တော့မြင်စရာအကြောင်းရှိရဲ့မတရားသောမိထုံဆိုတာဘာလဲအိမ်အောင်ရှိရဲ့သားနဲ့ကိုယ့်ရဲ့အိမ်အောင်နဲ့မပေါင်းမဲ့အခြားသူနဲ့ပေါင်းတော့ဒါမတရားသောမိထုံဖြစ်တယ်အဲ့ဒီပြင်ကိုကအပြိုလူပြိုဘဝမှာလက်မထက်သေးခင်ပေါင်းတင်ခြင်းကလည်းဒါဟာမတရားသောမိထုံဖြစ်တယ်ဖခင်တကယ်အဲ့ဒီအရာကိုလက်မခံဘူးအဲ့ဒီပြင်ကိုယ့်ရဲ့မိန်းမနဲ့ပေါင်းတင်ခြင်းမဟုတ်ဘဲနဲ့အခြားသောပုံစံနဲ့နော်လင်းဆက်ဆန်ခြင်းနေဒီအရာတွေအားလုံးဒီလေမတရားသောမိထုံဖြစ်တယ်အဖရာသခင်ကဒီအရာကိုလုံးလုံးစန့်ကျင်တယ်ဒါပေမဲ့ရေစပေလဝိညာဉ်ကတော့ဒီအရာကိုအားပေးတယ်အဲ့တော့ရေစပေလဝိညာဉ်တိုက်ခိုက်တဲ့အခါမှာ तू ကမတရားသောမိထုံနဲ့တိုက်ခိုက်တာဖြစ်တယ်အထူးသဖြင့်မိတ်ဆွေတင့်ဟာဖရာလူဖြစ်တယ်ဖရာအသုံးပြုတဲ့သူအမွေယုံကြည်ခြင်းအားကြီးတဲ့သူဝိညာဉ်တော်နဲ့ပြည့်ဝတဲ့သူအဲ့ဒီသူတွေကိုရေစပေလဝိညာဉ်တိုက်ခိုက်တဲ့အခါမှာမတရားသောမိထုံနဲ့တိုက်ခိုက်တတ်တယ်အဲ့တော့ဒါကိုသတိထားဖို့လိုအပ်တယ်ဒါကိုတိပြီးပိုင်းချပြီးတော့ဂိုင်းတွေတတ်ဖို့လိုတယ်ဘာလို့လဲဆိုတော့ရေစပေလဝိညာဉ်အရင်လေ့စားတတ်တယ်လာတဲ့အခါမှာအကောင်းတော့လာတယ်လို့လို့နဲ့အဆုံးမှာပဲအကုန်ပါသွားတာမျိုးအဲ့တော့ဒီမှာဗာမြင်ရတယ်လေဆိုလို့ရှိရင်သွားတိရအသိန်းတော်ကသူကချစ်ချင်းရှိတယ်အချင်းချင်းချင်းရှိတယ်အမှုဆောင်ချင်းရှိတယ်ယုံကြည်ချင်းရှိတယ်တီးခံချင်းရှိတယ်ကြည့်အားလုံးပြည့်စုံသလိုပဲနော်ကိုယ့်ကိုယ်ကိုအားလုံးပြည့်စုံနေပြီဆိုပြီးတော့ဘဝင်မမြင့်မှန်းနဲ့ဒီအရာတွေအားလုံးပြည့်စုံပြီးတော့တတိမထားဘူးဆိုရင်တမာတတိမရှိဘူးဆိုရင်လဲသွားနိုင်တယ်ကျွန်မဘာလို့ပြောနေရလဲဖခင်အရန်ချစ်တယ်ဖခင်ကိုလည်းအရန်ချစ်တယ်ဒါဝိမင်းကြီးကိုလည်းယေဇဗေလဝိညာဉ်တိုက်ခိုက်ခြင်းခံရတယ်တရက်မှာရှင်ဘရင်နေအလေးကြသည့်အတိုင်းစစ်တိုက်သွားရမယ်အချိန်မှသူကမသွားဘူးအိမ်မှာနေခဲ့တယ်ချစ်တိုက်ရမယ်အချိန်မှမတိုက်ဝိညာဉ်ရေးရမှာဝိညာဉ်တိုက်ပွဲဝင်ရမယ်အချိန်မှဝိညာဉ်တိုက်ပွဲမဝင်ဆူတောင်းရမယ်အချိန်မှဆူမတောင်းသင်ကရန်သူကိုမတိုက်ဘူးဆိုရန်သူကသင်ကိုတိုက်တော့မှာအဲ့ဒီအချိန်မှဘာဖြစ်လဲဆိုတော့သူ့ရဲ့နန်းတော်ရဲ့အပြန်နဲ့သူလမ်းကြည့်လိုက်တဲ့အခါမှာဘသရှိဘရေချိုးနေအောင်မြင်တယ်ဘလိုပုံစံနဲ့ရေချိုးလဲတော့ကျမလည်းမသိဘူးဒါပေမဲ့ဘယင်ကအရင်သဘောကျသွားတယ်တဲ့အဲ့နဲ့ဘသရှိပါနဲ့မှားယွင်းတယ်မှားယွင်းတဲ့အရာဟာဘာလဲမတရားသောမိထုံးဒါရေစပေလာရဲ့ဝိညာဉ်ဖြစ်တယ်ဒါပေမဲ့ရှင်ဘယင်ဒါဝိတ်ဖယားကိုချစ်တဲ့သူဖယားကလည်းချစ်တဲ့သူငါရဲ့စိတ်နှလုံးတော်နဲ့ညီညွတ်ပါတယ်လို့ဖယားပြောထားတဲ့လူချစင်းသွားတာအဲ့ဒီပြင်ဘသရှိပါနဲ့မှားယွင်းပြီးတဲ့အခါမှာသူကမတရားစွာနဲ့ဘယ်သရှိပါယောက်ျားဖြစ်တဲ့ဥရိယကိုတတ်ပလိုက်တယ်။ဥရိယသူ့ကိုဘာမှမလုပ်ဘူး။ထိခိုက်အောင်လည်းတခါမှမလုပ်ဘူး။တစ္ဆာအယံရှိရဲ့စစ်သူကြီးတယောက်။ဒါမဲ့သူတတ်ပလိုက်တယ်။ယေဇဗေလဝိညာဉ်နေရာယူလေခါမှာတရားလားမတရားတော့ဘူး။မတရားတဲ့အရာတွေလုပ်လာတော့တယ်။အဲ့တော့တိုက်ခိုက်ခံရနိုင်သလား။ယေဇဗေလဝိညာဉ်ဟာတမာတတိမရှိတဲ့သူတွေကိုတိုက်ခိုက်နိုင်တာဖြစ်တယ်။အဲ့တော့တမာတတိရှိဖို့လိုတယ်။အမြဲတမ်းမှကျမတို့ဟာဆူတောင်းဖို့လိုအပ်တယ်။အပြစ်သွေးဆောင်ရာတို့မလိုက်မပါစေပဲမကောင်းသောအမှုရာများမှကျွန်တော်ကိုကယ်လွတ်တော်မူပါ။ဆူတောင်းပါဒီဆူတောင်းယေရှုကိုယ်တိုင်ဆူတောင်းဖို့သင်ပေးခဲ့တာ။သင်ကလူဖြစ်တယ်အသွေးနဲ့အသားနဲ့သင်ကကြောက်တုံးလည်းမဟုတ်ဘူးဆက်ရုပ်လည်းမဟုတ်ဘူး။အဖြစ်သေးကိုမကြသွားဖို့ရန်အတွက်အသွေးသားရဲ့နောက်ကိုမလိုက်ဖို့ရန်အတွက်ဆူတောင်းဖို့လိုအပ်တယ်။ဒါဝိတ်ကစစ်တိုက်ရမယ့်ချိန်မှာမတိုက်ဘဲနဲ့ဒီတိုင်းနေတဲ့အခါမှာကြဆင်းမှုဖြစ်လာတယ်။
တတိထားပါအာမင်အဲ့တော့ယေဇဗေလဝိညာဉ်ဟာမတရားသောမေထုံနဲ့လေဆက်သွင်းနေရဆိုတော့ကျွန်တော်တို့မြင်ရတယ်အဲ့တော့အထင်ကိုဒီအရာတွေဟာတိုက်ခိုက်နေရမတရားတဲ့လူတွေကအထင်ကိုမတရားဆိုတော့ဆက်ဆံနေတာဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှမဟုတ်တင်ကိုယ်တိုင်းကအဲ့ဒီယေဇဗေလဝိညာဉ်အသုံးချခြင်းကိုခံနေရတာလေဖြစ်ကောင်းဖြစ်နိုင်တယ်ယေဇဗေလဝိညာဉ်ကသူတယောက်တည်းအလုံးမလုပ်ဘူးသူကအမြဲတမ်းလူကိုရှာတယ်ယေဇဗေလကသူနဲ့အတူအလုံးလုံးပဲအာဟတ်လိုတယ်လို့ပဲယေဇဗေလဝိညာဉ်ကလည်းသူ့ရဲ့အသုံးတော်ခံမဲ့လူလို့တယ်အဲ့ဒီအသုံးတော်ခံတဲ့လူကလည်းသူတယောက်တည်းမလုပ်ဘူးသူများကိုအမြဲတမ်းခိုင်းပြီးတော့လုခိုင်းနေဆိုတာကျွန်တော်တို့တွေ့ရတယ်အဲ့တော့သင်ဟာယေဇဗေလဝိညာဉ်နေရာယူခြင်းခံလူလည်းမဖြစ်စေနဲ့ယေဇဗေလဝိညာဉ်ရှိတဲ့လူရဲ့စိတ်ခိုင်းခြင်းခံရတဲ့သူလည်းမဖြစ်စေနဲ့ယေဇဗေလလည်းမဖြစ်နဲ့အာဟတ်လည်းမဖြစ်နဲ့အာမင်အဲ့တော့ယေဇဗေလဝိညာဉ်ကဘုသူတွေပေါ်မှာနေရာယူတာလေဆိုရင်အာဟတ်လိုလူမျိုးတွေအာဟတ်ကသူကနတ်ဆိုးနဲ့မိတ်ဆွေဖွဲ့တဲ့သူဖြစ်တယ်သူရဲ့အဖေအော်မရီခစ်ကလေးကနေပြင်းသူတို့ဟာနတ်ဆိုးနိုင်ငံဖြစ်တဲ့ဇီဒုံပြည်နဲ့နတ်ဆိုးရဲ့ကိုးကွယ်မှုရှိတဲ့ရှင်ဘရင်နဲ့သူရဲ့မိသားစုကိုမိတ္တဟာယဖွဲ့ဖို့ဆုံးဖြတ်ခဲ့ဒါနတ်ဆိုးနဲ့မိတ္တဟာယဖွဲ့ဖို့ဆုံးဖြတ်တာအသင်ဟာသင်ရဲ့တက်တာကိုနတ်ဆိုးနဲ့မိသားရဖွဲ့ဖို့တကားဖွင့်လိုက်တယ်ဆိုရင်အာဟက်လို့ဖြစ်လာလိမ့်မယ်အာဟက်ဆိုတာကအာဟက်ဝိညာဉ်ဆိုတာကအဲ့ဒါပဲအာဟက်ဟာနတ်ဆိုးတွေနေရာယူဖို့တကားဖွင့်တော့စိတ်ဝိညာဉ်မျိုးဖြစ်တယ်အချို့ကမသိဘူးနော်အရက်မော့လိုက်တာပဲမိမနဲ့ဝင်းအိတ်လိုက်တာပဲဟာတကားပေါက်တွေအကြီးကြီးတွေဖွင့်နေတာနတ်ဆိုးနဲ့တွားပြီးတော့မိသားရဖွဲ့နေတာမင်းအနာဂတ်မှာမြတ်ကောင်းစားအောင်မြင်မယ်များသူထင်နေလားတော့မသိနော်အာဟက်လိုပေါ့ငါတို့နိုင်ငံတော်ဖွံ့ဖြိုးတိုးတက်တော့မှာပဲလို့ထင်တာအစာခေါင်းပါပြီးတော့ဒုက္ခရောက်သွားတယ်အဲ့တော့နောက်တစ်ခုအာဟက်လိုလူမျိုးကဘယ်လိုလူမျိုးလဲဆိုတော့ကြောက်တတ်တဲ့လူဖြစ်တယ်အာဟက်ကဘယ်လောက်ကြောက်တတ်လဲဆိုရင်နာပုတုကိုပြန်ပြီးတော့ပြောတယ်ဒီမြေကွက်ကိုမယူပါနဲ့လို့ပြောတော့သူအရန်ခံစားတာအထဲထဲမှာခံစားပြီးတော့ तू လုံးတဲ့အရာကို तू မလုပ်ဘဲနဲ့ तू မိမကိုလုတ်ခိုင်းတာ तू ကြည်ဒါဟာဘာကိုမြင်ရလဲသူ့ရဲ့ authority ကို तू ကိုယ်တိုင်အသုံးမပြုဘူး तू များကိုခေါင်းလွှဲပေးတာခေါင်းလွှဲပေးတာပြီးတော့အာဟာကကြောက်တတ်တယ်လူတွေလိုက်ချင်တဲ့ဘက်ကို तू ကလိုက်ခွင့်ပေးတယ်ဖျားသခင်ကိုကိုးကွယ်မယ်ဆိုပြီးတော့ကရမီလာတောင်းမှာအေလီယာကစိန်ခေါ်တဲ့အခါမှာလေလူတွေကပြောတယ်ဖခင်နောက်ကိုလိုက်မယ်ဆိုလေအာဘာမှမပြောဘူးဒါပေမဲ့အိမ်ပြန်ရောက်မှမိန်းမနဲ့ပြန်တိုင်းတာယေဇဗေလကိုပဲလုတ်ဖို့ရင်အတွက်သူကအမြဲတမ်းသူ့ရဲ့အခွင့်အာဏာတွေကိုပြန်ပြီးအနှင်းနေဆိုတာမြင်ရတယ်သူကိုယ်တိုင်ဆုံးဖြတ်ချက်မချဘူးသူကိုယ်တိုင်အမားအမှန်ကိုမပိုင်းခြားတတ်ဘူးစိတ်ချမှုမရှိဘူးဆုံးဖြတ်ချက်ချရမယ့်အရာအပေါ်မှာစိတ်ချမှုမရှိဘူးခိုင်မာတဲ့ရည်တည်ချက်မရှိသူများတိုက်တွန်းရင်တိုက်တွန်းသလိုလှုပ်လိုက်တာပဲကြည်ဒီမှာအကယ်လို့များညီကိုမောင်မတို့ကိုယ့်ရဲ့တက်တာမှာသူများတိုက်တွန်းရင်တိုက်တွန်းတဲ့အတိုင်းလှုပ်လိုက်တာပဲခံယူချက်မရှိဘူးဆိုတဲ့လူတွေကအားနေတယ်အားနေတဲ့အတွက်ယေဇဗေလဝိညာဉ်ရဲ့တိုက်ခိုက်ခြင်းခံရနိုင်တယ်သူရဲ့တက်တာထဲမှာတကယ်ကိုယ်တိုင်ယုံကြည်ခြင်းရှိဖို့လိုတယ်ကိုယ်တိုင်ဆုံးဖြတ်ချက်တယ်ရှိထားဖို့ရန်တော့လိုအပ်တယ်။ငါဒီအရာဆိုတော့ငါလုံးဝမလုပ်ဘူး။ဖခင်သခင်ပဲငါကိုးကွယ်မယ်။အခြားဖခင်တွေကမကိုးကွယ်ဘူး။ငါဒီရဖခင်ကြောင့်တက်ရမယ်ရက်ဖြစ်တယ်။ငါဒီနေ့ဟာဖခင်ဆုတောင်းရမယ်နေ့ဖြစ်တယ်။ဒီလိုမျိုးခိုင်မာတဲ့ဆုံးဖြတ်ချက်တွေချရတဲ့လူဖြစ်ဖို့လိုအပ်တယ်။အဲ့ဒီပြင်အာဟက်ကခံစားချက်နောက်လိုက်တဲ့တည်းသူ။အာဟက်ကကျမတို့ခုနကကြည့်မယ်ဆိုသူမြေကွက်လေးမရတာ။နာဖို့ရဲ့မြေကွက်လေးမရတာကို तू ကအကြီးကျယ်ခံစားနေတာ။တကယ်တော့နာဘုကသူကရှင်ဘရင်ဖြစ်တယ်သူမှရှိရဲ့အိမ်နေလေတွေယာရီကနာဘုမှရှိတဲ့အရာတအများကြီးကောင်းပါတယ်ဒါပေမဲ့တေးသေးလေးဆိုလေအများကြီးခံစားရတာအာဟက်ကတနည်းအားဖြင့်သူကတမမှုရှိရဲ့အထဲထဲမှာအာဟက်ဝိညာဉ်ဟာဘယ်လိုမျိုးရှိလဲတမမှုရှိရဲ့ရှိပြီးသားအရာနဲ့မတင်းတိမ်နိုင်မှုထပ်ပြီးတော့လိုချင်သေးတယ်ထပ်ပြီးတော့ရချင်သေးတယ်ရှောလမုန်လိုပဲရှောလမုန်ကမိမ1000ရှိရယ်စဉ်းစားကြည့်ပါ
မိမတထောင်ဆိုတာအရင်များတယ်ဘာဖြစ်လို့သူလည်းအများကြီးယူရလဲတတ်မှတ်တော့ကြောင်ဖြစ်တယ်အဲ့ဒီကသူ့ကိုရေစပေလာဝိညာဉ်တိုက်ခိုက်ဖို့ဖြစ်လာတယ်ရှောလမုန်လည်းတိုက်ခိုက်ခြင်းခံရတယ်မတရားသောမိတုံထဲမှာကြဆင်းတယ်မတရားတဲ့မှုတွေကိုပြုတဲ့သူဖြစ်လာတယ်တိုင်းပြည်ကိုဖျားသခင်ရဲ့လမ်းကနေလွဲဖို့ရန်အတွက်ဖြစ်လာတယ်သူလက်ထက်တဲ့မိမတွေကသူတို့ရဲ့ဖျားတွေကိုမှနိုင်ငံနေယူလာတာဖြစ်တယ်အဲ့တော့အာဟကနောက်တစ်ခုအာဟဝိညာဉ်ဟာရာနေစားလေဆိုသူကမေတ္တာမခံစားတဲ့ရာနေစားတယ်သူ့ရဲ့အဖေအွန်ရီကိုရံကဘုရားဆွန့်ပစ်ခြင်းခံရတယ်အဲ့သူကိုရံကလည်းဘုရားဆွန့်ပစ်ခြင်းခံရတာဖြစ်တယ်ဘုရားမေတ္တာဆိုတာမရှိဘုရားရဲ့အကွယ်ကာဆိုတာမရှိအဲ့ဒီတော့သူတို့ဟာအားငယ်စိတ်အထင်းမသိငယ်စိတ်ကရှိပြီးသားဒါပေမဲ့အဲ့ဒါကိုဘာနဲ့ဟန်ဆောင်ပြီးဖုံးကွယ်ဖို့ကြိုးစားလေဆိုတော့ငါကြိုက်တာငါလုပ်မယ်ဖျားတကယ်ငါဂယုမဆိုင်ဘူးဆိုရဲလန်ကိုလိုက်သွားတော့တာအကျွန်မတို့မြင်ရတဲ့အခါမှာတော်တော်များများသောသူတွေကဖျားမြစ်တာမခံစားရတဲ့အခါမှာဖျားလန်ကိုမလိုက်တော့ဘင်းနဲ့ဖျားဆန့်ကျင်တဲ့သူတွေဖြစ်လာတယ်ဖျားမြစ်တာမခံစားရတဲ့အထက်မှာကိုကိုကိုလည်းစိတ်ချမှုမရှိတော့အဲ့တော့သူ့ရဲ့ authority ကိုလည်းသူသူ့ရဲ့အခွင့်အာဏာကိုလည်းသူအကောင်းဆုံးပဋ္ဌာန်းရွက်တော့အသုံးမပြုတော့တခြားလူလက်ထဲကိုခွင့်အာဏာအပ်လိုက်တယ်အဲ့တော့ကိုယ့်ကိုလုံချုံမှုမရှိဘူးကိုယ့်ကိုထိုက်တန်တယ်လို့မမြင်ဘူးဆိုရင်ရေစပေလာဝိညာဉ်တိုက်ခိုက်ဖို့ရန်တော့အရန်လွယ်ကူတယ်ချို့သောသူတွေကျမတို့ကြည့်ရခါသူတို့ရဲ့တက်တာမှာငငယ်လေးလုံးကမိဘတော်၎င်းကိုယ့်ကိုကြည့်ရှုပြုစုတဲ့လူတွေကကိုယ့်ပေါ်မကောင်းခဲ့တဲ့အခါမှာစွန့်ပစ်ခဲ့တဲ့အခါမေတ္တာမခံစားရတဲ့အခါမှာသူတို့ကြီးလာတဲ့အခါမှာစိတ်ချမှုမရှိအဲ့တော့ဘာလုပ်လဲမနာလို့ဖြစ်တယ်သူများကောင်းစားရင်မနာလို့ဖြစ်တယ်အဲ့တော့ဘာလုပ်လဲတိုက်ခိုက်တယ်ယေဇဗေလဝိညာဉ်တိကလုပ်တဲ့အရာအဲ့ဒါတိုက်ခိုက်ကြည့်အေလိယကိုတိုက်ခိုက်တယ်အေလိယကိုမကောင်းပြောတယ်အေလိယကိုတပ်ဖို့ထိချင်းချောက်တယ်ဒါတွေအားလုံးကဘယ်ကနေစဖြစ်လာလဲမေတ္တာမခံစားတဲ့အရာကနေစဖြစ်လာအဲ့တော့ယေဇဗေလဝိညာဉ်တိုက်ခိုက်တဲ့လူတော်တော်များများမှာအဲ့ဒီinsecure ဆိုတဲ့ကိုကိုကိုလုံချုံမှုမရှိဘူးဘေးကနေဖြစ်လာမေတ္တာမခံစားရတာကနေဖြစ်လာတယ်အဲ့တော့ရှောလူကိုရင်လည်းဒီလိုပဲဖခင်ကသူ့ကိုညှင်းပယ်တဲ့အခါမှာသူကမနာလိုခြင်းနေထဲမှာခါတီးခြင်းနေနေရာယူလာပြီးတော့ဒါဝိတ်ကိုလိုက်သတ်တော်တာဖြစ်တယ်အဲ့ရေစပေလဝိညာဉ်နေရာယူလာတဲ့အခါဘာတွေဖြစ်လာလဲရေစပေလဝိညာဉ်နေရာယူလာတဲ့အခါရေစပေလဝိညာဉ်တိုက်ခိုက်ခြင်းခံရတဲ့အခါမှာအေလိယအိုက်ပြက်သွားတယ်။ယေဇဗေလဝိညာဉ်ကကျွန်မပြောပါရယ်။ तू အတက်ဖို့အထိ तू ကြံစီရ။တခိုးသည်ခိုးခြင်းတက်ခြင်းဖျက်ဆီးခြင်းကသာလာ၏။တင့်ကိုမသေးတသေးထားမှာမဟုတ်ဘူး။သူ့ရဲ့နောက်ဆုံးရွေချက်ကအသေးတက်ဖို့ပဲဖြစ်တယ်။အဲတော့အေလိယကိုကိုယ့်ကိုတက်သေးခြင်းလောက်တဲ့အထိစိတ်ဖြစ်အောင်စိတ်တက်ကြစီ။အဲတော့ယေဇဗေလဝိညာဉ်တိုက်ခိုက်လာတဲ့အခါမှာသင်စိတ်တက်တွေကြလာ။သက်ရှူလို့မရတော့ချိန်ချောက်ချင်းခံရတယ်ဒါကိုမင်းလုပ်ရင်လုပ်မလုပ်ဘူးဆိုရင်မင်းဘဝအနာဂတ်မရှိတော့ဘူးဆိုတဲ့အရာမျိုးနဲ့ချိန်ချောက်ချင်းခံရတယ်ဒါကျွန်မပြောရင်တော့လူရဲ့လုပ်ရမဟုတ်ဘူးနတ်ဆိုးရဲ့လုပ်ရဖြစ်တယ်နောက်တစ်ခုယေဇဗေလဝိညာဉ်နေရာယူလာတဲ့အခါရှုပ်ထွေးမှုတွေဖြစ်တယ်အေလိယဘာလုပ်လို့လုပ်ရမှာမသိတော့ဘုရားနောက်ပဲဆက်လိုက်ရမလားထွက်ပြေးရမလားရှုပ်ထွေးမှုတွေဖြစ်လာဖခင်ရဲ့နီလန်းကတော့အမြဲတမ်းချစ်တတ်သောစိတ်ရှင်းလင်းသောစိတ်ကိုးပါသောစိတ်ကိုပေးတယ်အာမင်တကိုးပါသောစိတ်ချစ်တတ်သောစိတ်ရှင်းလင်းသောစိတ်ကိုဖခင်ရဲ့ဝိညာဉ်ကပေးတယ်အဲမေယေဇဗေလဝိညာဉ်ကတော့ရှုပ်ထွေးမှုကိုပေးတယ်စိတ်တကြတဲ့စိတ်ကိုပေးတယ်အဲ့ဒီပြင်နောက်တစ်ခုကတော့ယေဇဗေလဝိညာဉ်နေရာယူလာတဲ့အခါမှာလူကဘာမှမလုပ်ချင်တော့နတ်ဆိုးကနေရာယူသွားတယ်ယေဇဗေလကနေရာယူသွားတယ်။ဘာမလုပ်ချင်တော့အာဟဘာမလုပ်တော့တိုင်းပြည်တိုးတက်ဖို့လဲသူစိတ်မဝင်စားတော့ယူပါယုံလဲမရှိတော့ယေဇဗေလဝိညာဉ်တိုက်ခိုက်တဲ့အခါမှာသင်တော်ခေါင်းဆောင်တွေဘာမလုပ်ချင်တော့ချိုးတော်သူတွေမတရားတော့မေထုံမှာပဲကြော်ပြီးတော့ကြံခဲ့လိုက်တယ်အနာဂတ်ဆိုတာပျောက်သွားပြီ
ကိုကိုလေးပြန်ပြီးအဖတ်ဆဲဖို့လေဆန်းသမရှိတော့ဒါတွေအားလုံးကရေစပယ်လာဝိညာဉ်တွေကယူလာတဲ့ခါတိုက်ခိုက်တဲ့အခါမှာဖြစ်လာတယ်လက္ခဏာတွေဖြစ်တယ်အဲ့တော့ကျမတို့ဒီအရာကိုဘယ်လိုမျိုးကျွန်တော်ကျမတို့အောင်မြင်နိုင်မလဲအဲ့ရေစပယ်လာဝိညာဉ်ဟာကျမပြောသလိုပဲလူတစ်စုံတယောက်အသုံးပြုပြီးတော့တိုက်ခိုက်တယ်အဲ့တော့တင်းနေကျမဟာအဲ့ဒီဝိညာဉ်တိုက်ခိုက်ခြင်းကိုခံရရဆိုရင်ဘ
ဟိုချင်းချောက်တယ်တိုက်ခိုက်တယ်မတရားလုပ်တယ်တရားတော်မေထုံးတွေကိုတွေးဆောင်တယ်အတင်းပြောတယ်ရှုံချတယ်ဖြက်စီးဖို့ရန်အတွက်ကြံစီတယ် ဒီ ဝိညာဉ်တွေ ကို ဘယ်လို နိုင် မလဲ ညီ ကမ တို့ က နိုင် ယူခြင်း လိမ့် မယ် လို့ ကျွန်မ ထင်တယ် ဟေး ကျွန်မ အသက်တာ ထဲ မှာ အဲ့ ဝိညာဉ် တွေ နဲ့ ကျွန်မ ဆိုင် ပြိုင် တိုက် လှန် ခဲ့ ရ ဘူး တဲ့ ကျွန်မ အမှု တော် ဆောင် တပ် တန်း မှာ ဆိုင် ပြိုင် တိုက် လှန် ခဲ့ ရ ဘူး တဲ့ ယေဇဗေလ ဝိညာဉ် နဲ့ အကြိမ် ကြိမ် အဲ့တော့ ဘယ်လို မျိုး တိုက် ခိုက် ရ မလဲ ဆို တော့ ဘုရား သခင် ပေး တဲ့ နီးလန်း တွေ အနည်း ငယ် ပြန် လဲ ပြီး တော့ ဝေငှ ခြင်း တယ် အဲ့တော့ အမှတ် 1 အနေနဲ့ သိ ဖို့ က ယေဇဗေလ ဝိညာဉ် တင် လက္ခဏ် ထား လို့ မ ရ လက္ခဏ် ထား လို့ မ ရ ဆို तू आ लू तसों त्या वो तों प्यू बी रो तें सी याव ला रा फिर ऐ लोग तो खाली चाहिए तो ना से आ काउंट लो बे अल्ला तभी मैं तें वो कुंजी पे तो लो लो बे ना हो याव ला रा है मैं तू आ काउंट ये जने याव ला रा मो हो तें वो वाम यो ला रे ऐ कहाँ मत तें ती है भालो या मले सोए ऐ दू ये लो नी रे ऐ याव कॉन्फ्रेंट ဘာလို့ဆိုတော့သူကလူဖြစ်နေရတဲ့အတွက်သူ့ရဲ့အထဲထဲမှာလုံနေတယ်နတ်ဆိုးရဲ့လုတ်ရက်ကိုနားလေအောင်သူ့ကိုရှင်းပြဖို့လိုအပ်တယ်အဲ့လိုပြောလို့သူ့တော်ပြီးနင့်အထဲမှာရှင်နတ်ဆိုးကအဲ့လိုမျိုးလုံနေလို့သွားမပြောနဲ့ပေါ့ဟုတ်လားဒါပေမဲ့သူ့ကိုပြောပြမှာသူလုတ်တဲ့လုတ်ရက်ဟာဘလောက်ထိတဲ့အပေါ်မှာတက်ရောက်မှုရှိတယ်လေဆိုရဲ့အရာကိုပြောပြ ဖျားသခင်အေလိယကိုတွားပြီးတော့ယေဇဗေလကိုထောက်ပြခိုင်းတယ်လို့ပဲထောက်ပြမယ်ဒီအရာကိုသင်လက်ခံထားပြီးတော့နေဖို့မဟုတ်ဘူးဒါမှမဟုတ်ထွက်ပြေးဖို့လည်းမဟုတ်အေလိယလိုပဲမတည့်ရက်ပြီးပြောသလိုသင်ကိုယ်တိုင်လည်းရဲရင်စွာနဲ့ပြောရမယ်ဟုတ်ပါတယ်လူတို့ချစ်ပါတယ်ဒါပေမဲ့သူ့ထဲကဝိညာဉ်မှားနေတယ်အဲ့ဒီဝိညာဉ်ကသင်ကိုအနိုင်ကျင့်နေတယ်ဒီအရာကိုသင်ဆက်ပြီးတော့ခံဖို့ရန်တော
ဟာလာဒါပေမဲ့မှန်နေသီးခံရမယ်လူတိုင်းကိုချစ်ရမယ်ဒါပေမဲ့နတ်ဆိုးရဲ့လောက်ရက်တီးရောလူတွေကိုထောက်ပြပြီးတော့အဲ့ဒီလူတွေကိုလွတ်မြောက်စေရမယ်ဟာလေလုယာရမားတဲ့ရောက်ထောက်ပြမယ်အဲ့လိုမျိုးထောက်ပြဖို့ဆိုကိုယ်တိုင်လည်းတမာတရားကိုသိဖို့လိုတယ်အာဟာကိုယ်တိုင်ကတမာတရားကိုမသိတဲ့အတွက်သူကရေဇဗေလရဲ့ထိမ့်ချုပ်ခြင်းအောက်မှာကြာဆုံးသွားခဲ့တယ်သူတယောက်ပဲကြာဆုံးတာမဟုတ်ဣသရေလတနိုင်ငံလုံးကိုပါကြာဆုံးခြင်းနဲ့သူခေါ်သွားခဲ့သူနဲ့သဘောမတူဘူးလို့အပ်တယ်ရေဇဗေလဝိညာဉ်နဲ့သဘောမတူပါနဲ့ရေဇဗေလဝိညာဉ်နဲ့မပေါင်းပါနဲ့တင်းရဲ့တင်းတော်ရဲ့မှာအတင်းတော်ခေါင်းဆောင်တွေကိုချိန်လုံးအတင်းပြောတင်းတော်ခေါင်းဆောင်တွေကိုအမြဲတိုက်ခိုက်ရေဇဗေလဝိညာဉ်ကအီလီယာအမြဲတိုက်ခိုက်တယ်အမြဲမကောင်းပြောတယ်ချိန်ချောက်တယ်အဲ့လိုမျိုးလှုပ်တဲ့လူတွေနဲ့မပေါင်းပါနဲ့ကျောကပြောတာကျွန်တော်ရဲ့အချစ်ဆုံးတငယ်ချင်းဟုတ်တယ်ဒါပေမဲ့ကျမပြောပြပါစေသူ့ရဲ့အသေးလေးမှရှိနေတာနတ်ဆိုးဖြစ်တယ်ရွရွနတ်ဆိုးမဟုတ်ဘူးတင့်ကိုမှဝါမျိုးသွားနိုင်တယ်အဲ့တော့တင့်ဟာအဲ့လိုမျိုးလူနဲ့အနီးကပ်ပေါင်းလို့မရဘူးဘာလို့လဲဆိုအဲ့ဒီအရာကတင့်ထဲမှာပါအာဟက်ပေါ်မှာကူးဆက်လာတယ်လို့ပဲတင့်ထဲမှာကူးဆက်လာလိမ့်မယ်အဲ့တော့သူလွတ်မြောက်ဖို့ရတဲ့တင့်ဆူတောင်းပေးလို့ရတယ်ဒါပေမဲ့သူဟာအဲ့ဒီဝိညာဉ်ရဲ့ချေလဲမှုအောက်မှာရှိနေတဲ့အချိန်မှာတော့တင်ဟာသွားပြီးပေါင်းတင်းလို့မရအဲ့တော့သူ့အတွက်နီးလန်တစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုတော့အေလီယာပြောသလိုပဲနောင်ဒယာဗျာဒိချမ်းမှာပြောသလိုပဲဗျာဒိချမ်းခန်းကြီးနှစ်မှာသွားတိရအတင်းတော်ပြောသလိုပဲနောင်ဒယာနောင်ဒမရရင်သူ့ရဲ့ဘဝပါဆုံးရှုံးရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အဲ့လိုပြောလို့သူနဲ့ထပ်တူခံစားပြီးပြီးတော့ဟုတ်လားသူနဲ့အတူတူပျက်စီးဆုံးရှုံးဖို့မဟုတ်ချိုးကပြောတယ်ငါအခုလိုမျိုးဖြစ်လာတာ
ငါအခုလိုမျိုးလူတွေထိန်းချုပ်ချင်တာငါအခုလိုမျိုးကိုယ်ကိုစိတ်ချမရှိရမနာလိုတာသူများကိုမကောင်းပြောတတ်တာသူများကိုဖျက်ဆီးချင်တာသူများကိုချိန်ချောက်ချင်တာအဲ့ဒီကဒီတိုင်းဖြစ်လာမဟုတ်ဘူးငါရေနှောင်းငါရဲ့အတိတ်တုန်းငါ့ဘလူတွေကဘလို့အနိုင်ကျင့်ခဲ့လို့တနာစရာကောင်းပါတယ်မှန်တယ်ဒါပေမဲ့ဖျားတကယ်သူ့ရဲ့အတိတ်မှာဘာတွေဖြစ်ခဲ့ဖြစ်ခဲ့အဲ့ဒီအရာတွေတကယ်နေလွတ်မြောက်ချင်
တိတ်မှာဖြစ်ခဲ့တဲ့အရာတွေဘုရားသိတယ်။ဒါပေမဲ့အခုဆက်ပြီးမင်းဒီဘဝနဲ့ဆက်သွားဖို့ရန်အတွက်ဘုရားအလိုမရှိတော့ဘူး။အဲ့ဒါကိုဆက်ပြီးလက်ခံထားဖို့မဟုတ်တော့ဘူး။နောင်တရပါ။အပြစ်ဝင်ချတောင်းမှပြီးတော့ဘုရားသခင်ရဲ့လမ်းကိုပြန်လိုက်ပါ။ကျမတို့ရှင်းရှင်းလင်းလင်းပြောပြဖို့လိုအပ်တယ်။နားလည်မလားညီကောင်မတို့။အဲ့ပြဒုတိယအနေနဲ့ကျမတို့အေဇဗေလဝိညာဉ်အဲ့တိုက်ခိုက်မှုမခံချင်ဘူးဆိုရင်ကျမတို့ကိုယ်တိုင်ကျမတို့ရဲ့ဖြစ်ချင်းကိုသိဖို့လိုတယ်ကျမတို့ရဲ့အတွင်းလူကိုအမြဲတိဆောက်ထားဖို့လိုတယ်ယေဇဗေလဝိညာဉ်ကအမြဲတမ်းအားနေတဲ့သူကို तू ကကြိုးကင်တာအာဟတ်လိုမျိုးကိုဖခင်ရဲ့ reject လုပ်ခြင်းခံရတဲ့လူဖခင်ချစ်ခြင်းမခံရတဲ့လူမထိုက်တန်ဘူးလို့ခံစားရတဲ့လူအဲ့ဒီသူတွေကို तू ကအဓိကကြိုးကင်တာအသင်ကယေဇဗေလရဲ့ကြိုးကင်ခြင်းမခံချင်ဘူးဆိုကိုကိုကိုဘသူလဲဆိုတာသိအောင်လုပ်ဖို့ရန်အတွက်လိုအပ်တယ်ဖခင်ရဲ့အထင်းမှာငါဟာချစ်ချင်းခံရတော်သူဖြစ်တယ်။ငါဖခင်အချစ်ဆုံးတော်သူ။ငါ့ကိုဖခင်ကမငင်းပယ်ဘူး။ငါငင်းပယ်ခြင်းတွေကနေလွတ်မြောက်တော်သူဖြစ်တယ်။ကိုယ့်ကိုယ်ကိုသိဖို့လိုတယ်။အဲ့ထဲမှာနေ့တိုင်းမှာရှင်သန်နေဖို့လိုတယ်။အာမင်။ငါ့ကိုဖခင်အခွင့်အာဏာပေးတယ်။အဲ့ဒီအခွင့်အာဏာကိုငါဟာ practice လုပ်ဖို့လိုတယ်။ငါသူများရဲ့အခွင့်အာဏာလည်းငါမနာလို့မဖြစ်ဘူး။ဘာလို့လဲဆိုဖခင်ကိုယ်တိုင်ငါ့ကိုပေးထားတဲ့အခွင့်အာဏာရှိပြီးသား။ hallelujah ။အဲ့လိုမျိုးသိရင် inner life ကတကယ် strong ဖြစ်တယ်။ဒီအတွင်းလူကခိုင်ခန့်နေဆိုရေစပေလဝိညာဉ်လွယ်လွယ်နဲ့တိုက်ခိုက်လို့မရ။ပြန်နောက်တစ်ခုဒါဝိတ်လိုပဲ။တင်ဟာအမြဲတိုက်ပွဲဝင်နေတဲ့သူဖြစ်ဖို့လိုတယ်။အမြဲတမ်းဆိုပေမဲ့ဖခင်သခင်ဟာတင့်ကိုဆုတောင်းခိုင်းတဲ့အချိန်ဖခင်တင့်ကိုဝိညာဉ်တိုက်ပွဲဝင်ခိုင်းတဲ့အချိန်ဒီမှာဝင်နေဖို့လိုအပ်တယ်။လူချို့တွေကငါဆုမတောင်းတာဘာမှမဖြစ်ပါဘူးကွာလို့ထင်တာ။ဘာနဲ့တူလဲဆိုလို့ရှိရင်လေဖားတကောင်ကိုတဲ့နော်ရင်ွေးအိုးတွေထည့်ပြီးပြုတ်တဲ့အခါမှာဖားအရှင်လက်လက်ဖားလေးကမသိဘူးတဲ့မီးကပူလာတဲ့ခါအိုးနွေးလိုက်တာရေလေးကလေကောင်းလိုက်တာသူကသူဆောင်းနာရဲရောက်နေတယ်လို့လို့ဂျာကူစီရဲရောက်နေတယ်လို့လို့သူကခံနေစားနေရတမဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့နောက်ဆုံးသူတိလာတာကရင်ွေးပွက်ပွက်ဆူပြီးတော့သူသေးသွားတယ်ဘလို့ပဲစာရမန်နဲ့တိုက်ခိုက်တဲ့အခါမှာစကားစားမှာတော့နွေးနွေးလေးလို့လို့နဲ့နောက်ဆုံးမှာသင်စုမတောင်းဘူးစုမတောင်းဘူးဘာမှမဖြစ်ပါဘူးဘာမှမဖြစ်ပါဘူးအစကားစားမှာတော့ဘာမှမဖြစ်သေးဘူးစုမတောင်းတာကြာလာတဲ့ခါမှာတော့မာနရဲ့တိုက်ခိုက်ခြင်းအလူလေးခံရတော့တာဖြစ်တယ်အဲ့တော့စုမတောင်းခြင်းကကျမတို့ကိုအားနေစေစုမတောင်းခြင်းကတိုက်ခိုက်မှုတွေအတွက်အကာအကွယ်မေ့စေအဲ့တော့စုတောင်းခြင်းတတ်တာရှိပါသင်ကိုယ်တိုင်ကအားဟမဖြစ်စေနဲ့ခံစားချက်တွေအရင်မများနဲ့ခံစားချက်တွေဘလို့ကင်တွေးရမလဲဆိုတာသိတော်သူဖြစ်ဖို့လိုအပ်တယ်အဲ့ပြင်ယေဇဗေလကိုဘသူကအနိုင်တိုက်ခဲ့တယ်လေအဲ့ဒီအကြောင်းလေးကိုကျွန်တော်တို့ကြည့်ပြီးတော့ဆုံးသက်ရယေဇဗေလကိုအနိုင်တိုက်ခဲ့တဲ့သူကတော့အေလိယားတော့မဟုတ်ဒါပေမဲ့အေလိယားရဲ့ဘိသိက်ပေးတဲ့လူအေလိရှေကိုအေလိယားဘိသိက်ပေးတယ်အေလိရှေကပြန်ပြီးတော့ prophet တယောက်ကိုဗိတ်သိမ့်ပေးတယ်အဲ့ဒီ prophet ကဘသူ့ကိုဗိတ်သိမ့်ပေးလဲဆိုယေဟုဆိုတဲ့လူကိုပြန်ပြီးဗိတ်သိမ့်ပေးတယ်အဲ့ဒီယေဟုကယေဇဗေလကိုနိုင်တိုက်ခဲ့တာဖြစ်တယ်အဲ့ဒီယေဟုကဘလို့မျိုးနိုင်တိုက်ခဲ့လဲကျွန်တော်ကြည့်အောင်ဓမ္မရဆိုစတုထဆောင်အခန်းကြီး9အငယ်30ရက်နေ33မှာကျွန်တော်မြင်တွေ့ရတယ်တွေ့မလားဒီပြီဆိုဖတ်ရ1 2 3ယေဟုသည်ယေဇရေလမြို့သို့ရောက်ဒီကိုယေဇဗေလသည်ကြားလင်မြက်ခမ်းတို့ကိုဆေးတုပ်၍သပင်ကိုတစားဆင်ပြီးမှပရင်ပေါက်တို့ရုပ်ပရင်ပေါက်ဝ၌ကြည့်ရှုလျက်နေ၏ယေဟုသည်တကားဝသို့ဝင်သောအခါယေဇဗေလကမိမိသခင်
Go tato, simri di chanta yadalo who mailing, ye hoodi myoji. Nga bama a bedu nidani, a bedu who maili do, mame so nea don yadu di prembaka, chishu jai, ye hooga. To go don't cha like who, so di attack, don't cha the pin, to eat at wadi, nan or tam bodu laga, nino upon high laga, say, ye hoodi, to go nearly. Rodima bam yale, ye hoodi. Yes, a belago and I take it. And a ye who are pedule, tubulo take it. Ye who are tam and do rum a hobu, then shin no winion on a piwado do pite. Pasan chama pure so Eddie a kanji go and a chauma. Chamaru chichi meso, toka ye who di tabi. Ain't they though win the pin? Prophetly do it gown born I see go lonely. It rela a mui piak and tara piaga, nadi tingo tara pia e loo. It rela a mui shimbi and yana can't tabi. Big tape be ye. Paya the king. Big tape be do. Do pity ye whoa. When you know it, piwado. When you know it, see net. Ye wado. Do pity. And if you pay out the king out to go. A quit anale and nene. Jamaru on a ne. Conine shima. Jamaru chichi miso. Pay out king. Ah, hey, aim. Ah, hey, mitazu. Ye, jeze belago. Pia see boy ya and doa. Payakin to go a quit anna beat harry. Do the baby she do do the a quit anna she do do pit. Daja mulu. Do I yez a be lago? Balloon angele. A may be lighter. Yez a be lago. Don't chala illo do be like a kama. Here nan or ya. Name is oria. Paying my beauty yez a be la nama. Druga win I am as a yez a be la. Don't charge up, Babu, ye who are paying be paid the Beijing Kayabi. It then think of the paid the sheet to payment theatre, so ye. Then ha, a main pay ya miss with theatre, so ye. Ye yin so a young cheese one, a main pay miss, so ye. They are a queen and a sheet old pitty, so a theatre, so ye. They are years a bela when you're not yale me. Go go to mamma theatre do. When you know ye paid the chimney sheet do. Pay out the king would. Belu cia malay mati dia duri garo, dia wenye ni gu, nai nai mamba hobo, dah mete ha, aku yang anak si dia dupi dia sahdi ye, cuma piu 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 si, aku yang anak si menteri belu ti nai ni so, dia ha payah tak kena cete dupi dia so, long long ti dia so ye, dia aduin luar kain kain ni so ye, naku pada gu ten cete so ye, naku pada gu piu tar ya alonga ngap cete lu, yongji dia so ye, dia aku yang anak si dia dupi. They are a quick anna. Ah, long, the chance are emma, popia tare. Nasori, Nayare, quo, bailo, yeshu up your tare. Or did no go better with them, thee beetle. Payat came with chit, payay chichim me down. Thee they do. Pipoya, low a day. Yehulube, to a main bail like they come, yezabila winya, jashon dore. A jamadinema, nigo mamma de of chinzi dango. Yezabila winyo, jamabalo, aumia naimale. Isabella win in Taikaila, Taikai bar. Jamaru let Taikai pure. The cabin mobile, a changing Taikai pure. The me omnian care. Below omnian care the lay. Cradled him on Abadu lays out, Davy. Payaya a tema. Paya a chisondo do pity, go with say charmu shibi. A main base suit down chinney. Jamari at doing winning a near demma. Cradle a tame a desalchin option. And now you care up today. Eribin, Yisabella winning a gold, Taikailari do you lay yanions on it, young lady Pioget. Dilumu loya ham mare. Dilumu, Melo poyandra, Payadkin and Lucia. Pion labor, non da yaba. Yanions of Piosu kitchen option. Aumian kira apa sih par? Ni gua mau malu tak tarik malay. Tak kaya lah nai ni. Cholu ni tak kaya cincai ni memati u. Bayu ni tak kaya ni ale. Ngabe marah la, tuwe marah la. Cuma lu tak tarik mal, cuma ni yari a cium memu hupa. Biar kinsi mal, cuma lu tu apa sih par? Jangan tarik mal apa sih par? Lalu ni yari alon tu. Biar kena, di ni ni mal mesti apa sih par? Lalu cuma yongji ye. Tapi tak kaya ni dia ubin ni leu. Aum yang suah, jangan lebih lo jolo naibasi. Cuma lo aduh gua sudah ya.
အဖဖခင်ကိုရောယေရှုတင်တယ်။သားသမီးတို့ကိုကိုရောဟာအခွင့်အာဏာတွေပေးထားလို့ယေရှုတင်တယ်။နတ်ဆိုးတို့ကိုနိုင်ရသောအခွင့်ကိုပေးလို့ယေရှုတင်တယ်။ယေဇဗေလဝိညာဉ်ကိုလည်းနိုင်ရသောအခွင့်ကိုပေးလို့ယေရှုတင်တယ်။ထိမ့်ချုပ်သောဝိညာဉ်ယေရှုဖခင်နာမ၌ထွက်ဖို့အတွက်အမိန့်ပေးတယ်။ဒီလူတွေရဲ့အတ္တတာကိုခြေလှယ်နေသောသူတို့မလုတ်ချင်ပေမဲ့အတင်းလုတ်ခိုင်းသောဝိညာဉ်ယေရှုဖခင်နာမနဲ့သူတို့ရဲ့တတရရင်လွတ်မြောက်စေ။မတရားသောမေထုံတွေကိုကျဆင်းအောင်သွေးဆောင်နေတဲ့အရာတွေယေရှုနာမနဲ့ချီတော်ဖေးရှားတယ်။လွတ်ဖို့ရန်အတွက်အမိန့်ပေးတယ်။ဒီလူတွေကဖခင်နဲ့ဆိုင်သောသူတွေဖြစ်တယ်။နှုတ်ကပတ်တော်နဲ့ဆိုင်သောသူတွေဖြစ်တယ်။ယေရှုခရစ်တော်နဲ့ဆိုင်သောသူတွေဖြစ်တယ်။သူတို့ဒီမှာရှင်နေစိတ်ပြအာယော့စေတဲ့နဲ့ဆိုယေရှုနာမနဲ့ထွက်သွားဖို့ရန်အတွက်အမိန့်ပေးတယ်။ဖျားသခင်သူတို့တဲမှာရှင်မနာလိုတဲ့နတ်ဆိုယေရှုနာမနဲ့ထွက်သွားဖို့အတွက်အမိန့်ပေးတယ်။မနာလိုခြင်းတွေဖယ်ရှားပေးပါ။ကိုရောမြစ်တာနဲ့တယောက်ချင်းစီတိုင်းကိုအစာထိုးပေးပါ။ကိုရောရဲ့မြစ်တာဂယုနာဂျေဇုတော်သူရဲ့အပေါ်မှာစုံလင်စွာနေရယူပါမိကြောင်းသူတို့ဆုတောင်းပါရယ်။ခရဘာရှိခရဘာစေကေသူတို့ကိုကိုရောရဲ့မြစ်တာနဲ့စုံလင်စေပြီးတော့သူတို့ကိုယ်တိုင်ဟာဖျားသခင်အထက်မှာဘလို့မတ်တက်ရရမလဲဆိုတာသင်ပေးတော်မူပါ။ယေဇဗေလဝိညာဉ်တိုက်ခိုက်ခြင်းကိုခံရတဲ့အခါမှာရဲရင်စွာနဲ့ပြန်လည်မတ်တက်ရက်ပြီးတော့ပြောနိုင်ဖို့ confrontation လုပ်နိုင်ဖို့အမိန့်ပေးနိုင်ဖို့ရန်အတွက်ဘုရားခင်မာစားတော်မူပါသူရဲ့အခွင့်အာဏာပျောက်ဆုံးသွားတဲ့အခွင့်အာဏာပြန်လည်ပြီးတော့သိမ်းပိုက်ပါတယ်ယေရှုနာမနဲ့ပြန်လည်ပြီးတော့သိမ်းပိုက်ပါတယ်သူရဲ့တတ္တာကို manipulate လုပ်တဲ့အရာတွေကြိုးကင်ချေလေတဲ့အရာအားလုံးကနေလွတ်မြောက်စေပါကေဖရာရဲ့ဘုံတော်ထင်ရှားသောအတ္တတာဖြစ်လာစေပါကိုရောအာဟဲလိုမျိုးလူတွေကဲလူမြတ်ဒီထဲမှာရှိနေကဲလွတ်မြောက်စေပါယေဇဗေလရဲ့အသုံးချခြင်းခံရတဲ့သူတွေလွတ်မြောက်စေပါကိုရန်ယေဇဗေလဝိညာဉ်ကိုနေရာပေးမိတဲ့သူတွေလွတ်မြောက်စေပါသူတို့ကဖရာချစ်တော်သူတွေဖြစ်တယ်လူတွေစီကနေပြီးတော့ပြန်လေပြီးတော့လူယူရမှာမဟုတ်ဖရာခင်ကသူတို့ကိုချစ်ချင်းမြတ်တာလုံလောက်စွာပေးထားပြီးစုကျေစုလုံလောက်စွာပေးထားပြီးကောင်းကြီးလုံလောက်စွာဖရာသခင်ပေးထားပြီးထိုအရာများအတွက်ကျေးဇူးတင်ပါတယ် We know who we are God ကိုရောကိုကျေးဇူးတင်တယ်ဒီလူတွေကိုလွတ်မြောက်ခြင်းရောက်ခြင်းစဉ်ကိုပေးပြီးဖြစ်တော့ကြောင့်ကျေးဇူးတင်တယ်ယေရှုဖရာနာမ၌စက္ကအနလျက်ဆုတောင်းပါတယ်ပါအာမင်အာမင်ကျေးဇူးတင်တဲ့အရောက်ချင်းစံဘုရားခင်ကောင်းချီးပေးပါစေ။သင်ရဲ့တသက်တာမှာဘုရားခင်ပေးတဲ့ဉာဏ်ပညာနဲ့ဝိညာဉ်တိုက်ပွဲတွေကိုအောင်မြင်နိုင်ပါစေ။